No. VBM can I be to run it? Facebook win for a minute. Streaming just for a minute. The chat on the other VBM blocking. I be in a trouble. The lady people. ทีนี้เราจะน้อยรีบไปกับ VPN แค่ตัวเองสกายก็ได้แค่เราไม่ดูทำไมเขาก็มาไอ้ที่เกิดอะไร IP เส้นชาวสิน่าจะเราต้องการเงินมันเนี่ยสิโอเคไม่มีเชื่อมว่าพี่เห็นจะโน้ทวัดทานไลน์วิดีโอคนที่พัฒนาต้องโยนในเดือนที่มาโยนในเดือนที่มาย่าเลยย่าสกีนลาชันมาเลยย่าเลยย่าย่าจ้าลูกเชนเลยว่าพี่เห็นจะเป็นดังนั้นเลยแล้วเซรุ่งเลยย่าไปเจอกันกับคนที่เป็นคนเซ่เออคนนั้นเราไม่ใช่เลยใช่ละใช่ละใช่เลยย่าโอเคนั้นเราไม่ใช่จะเราเรื่องเดียวเราได้หรอจ้าก่อนဟုတ်ပြီဟုတ်ပြီဟုတ်ကဲ့မင်္ဂလာပါခင်ဗျာကျွန်တော်တို့ MCN သတင်းဌာနကနေပြီးတော့ကြိုဆိုလိုက်ပါတယ်ခင်ဗျာဆိုတော့ကျွန်တော်တို့အတင်းပြောနေတာတွေကြားသွားတော့လဲကောင်းပါတယ်ခင်ဗျာကောင်းတယ်လို့ပဲပြောရတော့မလို့ဖြစ်နေပါပြီဟုတ်ကဲ့ပါဗျာအဲ့ဒီတော့ကျွန်တော်တို့လက်ရှိပေါ့နော်အခြေအနေမှာဆိုလို့ရှိရင်ကျွန်တော်တို့ညဉ့်ညဆွာစန္ဒာထုတ်ဖော်နေကြတဲ့သူတွေကိုအကြံဖတ်ဖြိုခွင်းမှုတွေကြောင့်မလို့အသက်သေဆုံးမှုတွေလည်းဒါရှိလာတဲ့အခြေအနေမျိုးတွေပါခင်ဗျာဆိုတော့ဆိုရဲကမှာပေါ့နော်ကျွန်တော်တို့အာနာသိန်းစစ်ဆိုရအနေနဲ့ပေါ့နော်ဒီနာဆာကကောင်စီအနေနဲ့လူခွင့်ရေးချိုးဖောက်မှုတွေကိုဆက်လက်ပြီးတော့ကျူးလွန်လာခဲ့မယ်ဆိုရင်လက်ရှိချိုးဖောက်လူခွင့်ရေးချိုးဖောက်မှုတွေဖြစ်ပေါ်နေတဲ့အပေါ်ကိုဆိုရင်နိုင်ငံတကာအတိုင်းဝိုင်းကဘလောက်ထိဒီဖြစ်စဉ်တွေကိုအနိကဆောင်ကြည့်နေတယ်အနာဂတ်မှာဆိုရင်ရောဒီဟာတွေအတွက်ပေါ့နော်ဒီတက်ဆိုးွားတဲ့အခြေအနေတွေဖြစ်ပေါ်လာခဲ့မယ်ဆိုရင်ရောဘာတွေဆောင်ရွက်ဖို့တွေဘာတွေပြုလုပ်ဖို့တွေရှိနေမလဲဆိုတဲ့အကြောင်းအရာတွေကိုကျွန်တော်တို့ကြည်ကြပြန်ပြန်သုံးသပ်သိရှိနိုင်ဖို့ရတယ်အတွက်ပေါ့နော်ဒီ45 rice နိုင်ငံတကာလူခွင့်ရေးစောင့်ကြည့်မှုအဖွဲ့ကကိုနီကီတိုင်းမို့ကျွန်တော်တို့တိုက်ရိုက် live အနေနဲ့ကျွန်တော်တို့မေးမြန်းတက်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာโอเคကိုနီကီမင်္ဂလာပါခင်ဗျာကိုနီကီမင်္ဂလာပါဆရာမင်္ဂလာโอเคโอเคโอเคပါဆရာဆိုတော့ကိုနီကီပြလက်ရှိအနေထားမှာပေါ့နော်ကျွန်တော်တို့လူခွင့်ရေးချိုးဖောက်မှုတွေပြီးတဲ့အခါမှာစန်တာထုတ်ဖို့မှုတွေကိုအကြမ်းဖက်ဖြိုခွင်းနှိမ်နှင်းမှုတွေကြောင့်အသက်သေဆုံးမှုတွေပေါ့ဗျာဆိုတော့ဓာရီကဘလောက်ထိဆူဆူဝါးဝါအခြေအနေမျိုးကိုရောက်ရှိနေတဲ့ဟာကိုကိုနီကီတို့အချက်လက်တွေအပြင်ဘလို့တွေများတွေ့ထားရတာမျိုးတွေရှိပါမလဲဗျာတွေ့နေရပါလဲဗျာဒါကိုစပြီးတော့ကျွန်တော်တို့သိလို့ပါတယ်ဗျာလက်ရှိအခြေအနေကတော့ဗောနော်အရန်ကိုဆိုးွားတဲ့အခြေအနေတွေကိုစဖြစ်နေတာကိုကျွန်တော်တို့တွေ့ရတယ်ဗောနော်အဲ့တော့ပထမဆုံးဒီနေပြည်တော်မှာခုနဆန္ဒပြတဲ့နေရာမှာရေကားကြောက်ရေထိုးလို့ဗောနော်ရေကားကိုကြောက်ပြီးရှောင်နေတဲ့အမျိုးသမီးတယောက်ကိုခုနကဒီကလေးမတယောက်ကိုကြည်စံကခေါင်းမှာဝင်မှန်သွားတယ်နောက်ဆုံးသွားတယ်ဆိုတော့ကျွန်တော်တို့သိရတယ်ဗောအဲ့ဆိုလို့ကျင်တာကဘာဖြစ်လဲဆိုရင်ကျွန်တော်တို့ဒီမြန်မာပြည်မှာရှိတဲ့ပြည်သူလူထုကဒီအာဏာသိမ်းမှုပေါ့နော်ပြည်သူလူထုရဲ့ဆန္ဒကိုဆန့်ကျင်ပြီးအာဏာသိမ်းတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီလူထုဆန္ဒပြတာတွေဆန္ဒထုတ်ပေါ်တာတွေမြန်မာပြည်အနှံ့ပြန်းမှာဖြစ်နေတယ်အဲ့ဒါကကျွန်တော်တို့ဒါပြည်သူလူထုရဲ့ဒါရပိုင်ခွင့်ဖြစ်တယ်ပေါ့နိုင်ငံတကာဥပဒေတွေမှာဆိုလို့ရှိရင်ငြိမ်းချမ်းစွာဆန္ဒပြတဲ့လူတွေကိုမိတိနည်းနဲ့မှကျွန်တော်တို့ဒါဟိုဖြုတ်ခွင်းလို့မရဘူးခုနကတိုက်ခိုက်လို့မရဘူးပေါ့ရဲမှာအဲ့လိုတို့ရဲ့လုပ်ပိုင်ခွင့်မရှိဘူးတကယ်လို့ခုနကအဲ့လိုမျိုးအချမ်းဖက်ရဲတွေခုနကဒီစစ်တပ်တွေကနေပြီးတော့အချမ်းဖက်လှုပ်လာပြီဆိုရင်ဒါနိုင်ငံတကာဥပဒေတွေကိုချိုးပေါက်တာဖြစ်ပြီးတော့ကျွန်တော်တို့ဒီနိုင်ငံတကာလူခွင့်ရေးအဖွဲ့တွေနိုင်ငံတကာအစိုးရတွေကဒီဖြစ်စဉ်တွေကိုကျွန်တော်တို့စောင့်ကြည့်နေတယ်ပေါ့နော်ဟိုအမြဲမပြတ်စောင့်ကြည့်နေတယ်ကျွန်တော်တို့မြစ်ကြီးနားမှာဖြစ်တဲ့ကိစ္စတွေကျွန်တော်တို့တွေ့ရတယ်မန္တလေးမှာဆိုရင်ဖြစ်တဲ့ကိစ္စရက်တွေကျွန်တော်တို့တွေ့ရတယ်ပေါ့အဲ့ဒါတွေကိုကျွန်တော်တို့ကမလုပ်လဲဆိုရင်ဟိုတို့ကျူးလွန်တဲ့လူတွေရဲ့
โหจุ๊ลุ่นเนี่ยดูดิดิไม่กล้าอูปอนเนาะตรุนอกเป๋นมาดิเอ้จาว่ายะไลฮัลโหลสุรโดรไม่ล่วยละวะอูยะเลวอ่ะละโหจนเราบักกะ IP บาวะวะผิดถั่วตัวละเปียจ่อถั่วตัวละโหโอเคกุนิกิซับเปียวโลยะไปเปียโอเคจนเราเบเบน่าเราอยู่เปียวโลจุจุบามุริกาซุซุบลาวดิซูวาเรอฉินิမျိုးริสินิเลสุรไอ้โลမျိုးปอเนาะโหဘယ်လိုပြောမလို့ကျွန်တော်တို့အသုံးပြုတဲ့ပစ္စည်းတွေတို့ဘာလို့အဲ့လိုနေရာမျိုးရောက်နေရပါဗျာဟုတ်ဟုတ်ကဲ့ဟိုဟိုပေါ့ဆန္ဒပြတဲ့လူတွေလက်ရှိပေါ့နော်မြန်မာပြည်မှာကျွန်တော်တို့ဒီစစ်အာဏာသိမ်းမှုကိုစန့်ကျင်ဆန္ဒပြတဲ့လူတို့ကကျွန်တော်တို့ကငြင်းကြဲစွာခုနဆန္ဒပြနေတာဖြစ်တယ်ကျွန်တော်တို့ဒီလောက်တောက်လျှောက်ပေါ့နော်ဒီဟိုဆန္ဒပြပွဲတွေကိုကျွန်တော်တို့စင်စက်မပြတ်စောင့်ကြည့်တဲ့အချိန်မှာကျွန်တော်တို့ဒီလူတို့ကနေပြီးတော့ခုနကဒီဥပဒေမဲ့ခုနကဒီအကြမ်းဖက်တာတွေခုနကဒီဥပဒေချိုးဖောက်တဲ့ကိစ္စရပ်တွေတခုမှမတွေ့ရအောင်အမေခုလက်ရှိဖြစ်စင်မှာဗာတွေ့နေရလဲဆိုရင်ခုနကကဒီဥပဒေကိုထိန်းချောင်းရမယ်ဒီရဲဟိုရဲတပ်ဖွဲ့ဝင်တွေနဲ့ခုနကဒီစစ်တပ်ဖွဲ့ဝင်တွေကနေပြီးတော့ခုနကဒီလူလူကိုပေါ့နော်ပြစ်ခတ်ဖြိုခွင်းတာတွေခုနကအတင်းအဓမ္မလိုအပ်တာတွေပို့ပြီးတော့ဒီလက်နက်သုံးဆွဲမှုတွေပေါ့နော်ဒါတွေရှိနေတာကိုကျွန်တော်တို့မြင်တွေ့နေရတယ်ပေါ့အဲ့တော့ကျွန်တော်တို့ခုနကပြောသလိုအလောက်ကကျွန်တော်တို့အလောက်ကဗာလဲဆိုရင်မှတ်တမ်းဒီ human right documentation ပေါ့လူခွင့်ရေးချိုးဖောက်မှုတွေကိုမှတ်တမ်းတင်နေမတန်းရယူတဲ့အလုပ်ကိုလုပ်တယ်နောက်တစ်ခုကကျွန်တော်တို့ခုချိန်မှာပါလုပ်နေလဲဆိုရင်ခုနကဒီလူခွင့်ရေးချိုးဖောက်တဲ့လူတွေတင်မကောက်ဘူးပေါ့နော်ဒီဟိုခုနကဒီပြစ်ခတ်တဲ့လူတွေခုနကဒီဟိုခုနကဟိုငိမ့်ကျစာဆန္ဒပြတဲ့လူတွေကိုရိုက်နှက်တာတွေခုနကဟိုမျိုးစုံပေါ့နော်ကျွန်တော်ကျူးလွန်တဲ့လူတွေကိုဘယ်သူတွေရနေပြီးတော့အမိန်ပေးစိတ်ခိုင်းလဲဒီလိုမျိုးကျူးလွန်ဖို့ဆိုရင်ကျွန်တော်တတ်မှလည်းတက်စီကန်းရှိတယ်ရဲမှလည်းရဲစီကန်းရှိတယ်တို့ကဒါတွေကိုဟိုအမိန်မရဘဲနဲ့ဒီလိုမျိုးပေါ့နော်ဟိုပြုလို့ဆောင်ရလို့မရဘူးပေါ့အဲ့တော့တို့ထက်ကဘယ်သူတွေကနေအမိန်ပေးလို့ဒီအောက်ခြေခုနကရဲတပ်သားတွေစစ်သားတွေကနေဒီလိုလူခွင့်ချုပ်ဖောက်မှုတွေကျူးလွန်နေဆိုတာပါအစကျွန်တော်တို့ဒီမှတ်တမ်းတွေရယူဖို့ရယူဖို့တော့ကျွန်တော်တို့စုံစမ်းမှုတွေလုပ်နေတယ်ပေါ့နော်အဲ့တော့ဆိုလိုချင်တာကကျွန်တော်တို့ဒီလူခွင့်ရေးအဖွဲ့တွေကကျွန်တော်တို့မြန်မာပြည်သူလူထုနဲ့တပ်သားတွေရှိပြီးတော့ခုနကတို့ရဲ့ဒီငိမ့်ခွင့်ရေးလူရပိုင်ခွင့်တွေကိုအသုံးချပြီးတော့ငိမ့်ချစွာဆန္ဒပေါ်ထုတ်တယ်ခုနကဒီစစ်အာဏာသိမ်းမှုကိုစန့်ကျင်တဲ့ခုနငင်းကျစွာဆန္ဒပေါ်ထုတ်တဲ့ကိစ္စရပ်တွေမှာလိုအပ်တဲ့ရဲဝန်ထမ်းတွေရပဲဖြစ်ဖြစ်ရဲသားတွေရပဲဖြစ်ဖြစ်ဒီစစ်တပ်ကပဲဖြစ်ဖြစ်ပေါ့နော်လိုအပ်တဲ့ပို့ပြီးတော့ဒီအကြမ်းဖက်တဲ့လုံရမျိုးတွေကျူးလွန်လာတာတွေကိုကျွန်တော်တို့စောင့်ကြည့်တယ်ခုနနိုင်ငံတကာအတိုင်းဝိုင်းနဲ့တူပေါ့အဲ့တော့ဆိုလိုချင်တာကကျွန်တော်တို့ဒီလူခွင့်ရေးအဖွဲ့တွေကပြည်သူလူထုနဲ့တသားတည်းရှိပြီးတော့ခုနငင်းကျစွာဆန္ဒပြတဲ့ကိစ္စရပ်ကဒါတို့ရဲ့လူရပိုင်ခွင့်ဖြစ်ပြီးတော့ဟိုဒါမျိုးခုနကဆန္ဒပြနေတာကိုမိမိနီးနဲ့မှအကြမ်းဖက်နှိမ်နင်းခွင့်မရှိဘူးပေါ့နော်အဲ့လိုအကြမ်းဖက်နှိမ်နင်းလာပြီဆိုလို့ရှိရင်ကျွန်တော်တို့နိုင်ငံတကာလူခွင့်ရေးဥပဒေတွေနိုင်ငံတကာအခွင့်အရေးနိုင်ငံတကာဥပဒေတွေကိုချိုးပေါက်တာဖြစ်တယ်လို့မှတ်ယူပြီးတော့ကျွန်တော်တို့နိုင်ငံတကာအတိုင်းဝိုင်းကလည်းကျွန်တော်တို့လိုအပ်တဲ့လိုအပ်တာတဲ့ပို့တဲ့ကျွန်တော်တို့ဒီဟိုဖိအားပေးမှုတွေနဲ့ခုနအပြစ်ပေးအရေးယူမှုတွေကိုလည်းဆောင်ရွက်တော့ဖို့ရှိရလို့ကျွန်တော်တို့အကြမ်းပြင်းဟိုပြောကြတယ်ပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါကိုနီကီခင်ဗျအဲ့ဒီတော့ကိုနီကီခင်ဗျလက်ရှိအနေအထားမှာဆိုရင်လဲဟိုကျွန်တော်တို့ဟိုဖန်စီချင်းသိန်းတာခံထားရတဲ့ဟာတွေတို့တည်ဆုံးသူတွေတို့ကကျွန်တော်တို့အချက်လက်တွေကတော့အမျိုးမျိုးဖြစ်နေတာပေါ့နော်အဲ့ဒါမှာဆိုရင်ဟိုကိုနီကီတို့လက်ရှိအနေအထားအရာဘလောက်လောက်ခံမှန်းကြီးအခြေအနေမျိုးတွေကိုတွေ့မြင်နေရတာမျိုးတွေများရှိပါမလဲခင်ဗျဒါလေးလည်းတစ်ချက်ပြောပြပေးသေးလို့ပါသေးတယ်ခင်ဗျဟုတ်လက်ရှိပေါ့နော်ဆန္ဒပြပွဲအတွင်းမှာခုနကအပြစ်တက်ခံရတာပဲဖြစ်ဖြစ်အကြောင်းမျိုးကြောင့်တေဆုံးသွားတဲ့လူကဟိုခမန်းကြီးပေါ့နော်ကျွန်တော်တို့ဒီကျွန်တော်ဟိုစုံစမ်းပေါ်တော့မှုတွေလုပ်နေတယ်တော့ခမန်းကြီးကတော့ဟို10ဦးပတ်ချလဲလောက်ရှိမှာပေါ့နော်အဲ့တော့ဟို10ဦးပတ်ချလဲလောက်ဆိုတာကခုနကဒီတိုက်ရိုက်ပေါ့နော်ဆန္ဒပြမှုတွေနဲ့တိုက်ရိုက်ပတ်သက်ပြီးတော့ခုနကအကြမ်းဖက်ခံရလို့တေဆုံးသွားတဲ့လူတွေရှိသလိုခုနကညအချိန်မတော်မှာခုနကကင်းဆောင်ရင်းနဲ့ပေါ့နော်ညအချိန်မတော်ဆိုတာကကျွန်တော်တို့ဒီညလုံခြုံရေးအတွက်ကင်းဆောင်ရင်းနဲ့ခုနကအပြစ်ခံရတဲ့လူလည်းရှိလာတာတွေ့ရတယ်နောက်တစ်ခုကခုနကဒီဆန္ဒပြရင်းနဲ့ခုနကကားနဲ့ဟိုတွားနေတဲ့လူကိုပေါ့နော်တိုက်တက်သွားတယ်ဆိုတဲ့ဟာမျိုးကြီးလည်းတွေ့ရတယ်အဲ့တော့အမျိုးမျိုးပေါ့နော်ကျွန်တော်တို့ဒီဟိုဘလို့အကျိုးချောင်းဆက်ဆက်နေလဲဆိုတာတွေကိုကျွန်တော်တို့ဒီလူခွင့်အဖွဲ့အနေနဲ့ကျွန်တော်တို့စုံစမ်းပေါ်ထုတ်ပြီးတော့မှတ်တမ်းတင်တာတွေဆောင်ရွက်နေတယ်ပေါ့အဲ့တော့ကျွန်တော်ခမန်းကြီးကတော့ခုချိန်ထိမှလူ10ဦးနီးနီးလောက်ရှိနေပြီလို့ကျွန်တော်တို့ဒါဟိုအကြံပြင်းပြောလို့ရတယ်ပေါ့နော်ကွန်ဖမ်းတော့မဖြစ်သေးဘူးပေါ့ဒါပေမဲ့ဟိုဟိုကျွန်တော်တို့သတင်းမီဒီယာတွေမှာတော့မန်လေးမှာဟိုမနေ့ကခုနကဖြိုခွင်းတဲ့
တော့ကြောင့်မလို့နှစ်ဦးဆုံးသွားတယ်ဆိုတဲ့ဟာမျိုးရှိတယ်နောက်တစ်ခုလည်းခဏဦးလို့ပြောတယ်ပေါ့เนาะကျွန်တော်တို့ confirm လုပ်ဖို့ဟိုအချက်လက်တွေထပ်ပြီးတော့ရရှိဖို့လိုအပ်နေရာမျိုးတွေလည်းရှိတယ်ဟုတ်ကဲ့အဲနောက်တစ်ခုရန်ကုန်မှာဆိုလို့ရှိရင်တော့တယောက်ပေါ့เนาะဒီကင်းဆောင်ရေးနဲ့အပြစ်ခံလို့ဆုံးသွားတယ်ဆိုတဲ့ confirm ဟာမျိုးရှိတယ်ပေါ့အဲ့တော့ဆုံးလို့ကျင်တာကဒီရဲတပ်ဖွဲ့ဝင်တွေကခဏ15ပြတ်တော့လောလကောင်းဒါမှမဟုတ်ရှင်ခဏဆန္ဒမပြဘဲနဲ့ဒီအယက်သားပြည်သူတွေကိုပြတ်မှတ်ထားပြီးတော့ခဏကဒီတိုက်ခိုက်နေတာကဒါလူခွေချုပ်ပေါက်မှုတွေဖြစ်တယ်ပေါ့နော်ဟိုမိမိနေနဲ့မှဒီကျွန်တော်တို့တက်စီကန်ဆိုတက်မှလည်းတက်စီကန်ရှိတယ်ရဲမှလည်းရဲစီကန်ရှိတယ်ဥပဒေတွေကိုကျော်လွန်ပြီးတော့လုပ်လို့မရဘူးပေါ့နော်အဲ့တော့ပြည်တွင်းမှလည်းဒီဈေးဥပဒေတွေရှိတယ်ခဏလိုက်နာမယ်စီကန်တွေရှိလို့နိုင်ငံတကာဥပဒေတွေလည်းရှိတယ်ခုလက်ရှိခဏကငင်းကြစွာဆန္ဒပြနေတဲ့လူတွေကိုဒီလိုမျိုးပြစ်မှတ်ထားပြီးတော့အချမ်းပက်ဖြုတ်ခွဲတာတွေအချမ်းပက်တိုက်ခိုက်တိုက်တာတွေကသူတို့လုံးဝမေခဏပြည်သူလူထုကိုကာဝယ်ပေးရမယ်ဆိုတဲ့တာဝန်ဝတ္တရားကိုပြက်ကွက်ပြီးတော့ဒီကျွန်တော်တို့ဆက်အာဏာသိမ်းတဲ့လူတွေအတွက်ပေါ့နော်ကျွန်တော်တို့ဒီလက်ကင်တုတ်တပွဲဟိုဆောင်ရွက်နေတာမျိုးတွေတွေ့ရတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီမြန်မာပြည်မှာရှိတဲ့ပြည်သူလူထုရဲ့ယုံကြည်မှုကလည်းကျဆင်းလာတယ်ပေါ့နော်ဒီခုနကဒီရဲတွေတွေ့မယ်ခုနရဲသားတွေစစ်သားတွေတွေ့လို့ရှိရင်ယုံတရားတတဝါတွေလိုမျိုးပေါ့နော်ခံစားနေရတဲ့အမျိုးတွေကျွန်တော်တို့တွေ့ရတယ်ပေါ့အဲ့တော့ဟိုဆိုလိုချင်တာကဒီလိုမျိုးကျူးလွန်တဲ့လူတွေကကျူးလွန်မှုတွေကိုရပ်တန့်ပြီးတော့တို့ဒီချိန်မှာပြန်လှည့်မယ်ဆိုလို့ရှိရင်ဒါဟိုဒီကျุလို့မှုတွေကနေပြီးတော့ခဏကဒီဟိုသူတို့အချိန်မီသေးတယ်ပေါ့နော်ဟိုဟိုဟိုဆက်ပြီးတော့ကျุလို့မှုတွေလုပ်မယ်ဆိုလို့ရှိရင်ပိုဆိုးတဲ့နိုင်ငံတကာကနေအရေးယူမှုတွေနောက်တစ်ချိန်မှာခုချိန်မှာဟိုကျွန်တော်တို့အရင်တော့ကနေကွာတာ88မှာဆိုရင်ကျွန်တော်တို့လူတစ်ယောက်မှာကင်မရာတစ်ခုဖုန်းတစ်ခုရှိဖို့ဆိုတာအရင်ခက်ခဲတယ်ဒါပေမဲ့ဒီနေ့ဒီချိန်မှာဘာရှိနေလဲဆိုရင်ကျွန်တော်တို့လူတိုင်းမှာဒီကင်မရာတွေဖုန်းတွေရှိနေတဲ့အတွက်ကြောင့်မလို့ကျุလို့နေလူတွေကိုချစ်ချင်းမမှတ်တမ်းရယူလို့ရတယ်ကျွန်တော်တို့ဓာတ်ပုံတွေဗီဒီယိုတွေထွက်လာတယ်ခုန live တွေထွက်လာတယ်အဲ့တော့ထွက်လာတဲ့တပ်တွေကိုကျွန်တော်တို့ကတပ်တွေကိုပေါ့နော်ဟိုလိမ့်လာဆန်းစစ်မှုတွေလုပ်ပြီးတော့ဟိုခုချစ်ချင်းပေါ့နော်ဒီလူတွေကိုတာဝန်ခံမှုတာဝန်ယူမှုမလုပ်နိုင်ရင်တောင်မှနောက်တစ်ချိန်ကျလို့ရှိရင်ဒီလူတွေကိုအပြစ်ပေးရေးယူနိုင်တဲ့ကိစ္စရပ်တွေလုပ်ဖို့ခုချိန်နေရကျွန်တော်တို့မှတ်တမ်းနေယူထားတယ်။နောက်လိလဆန်းစစ်မှုတွေခုနကကျွန်တော်စစ်မှန်တဲ့ဒီစုံစမ်းပေါ်ထုတ်မှုတွေကိုကျွန်တော်လုပ်နေတယ်ပေါ့။ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါကိုနေကပြ။အဲ့ဒီတော့ကျွန်တော်တို့ပြည်သူတွေရဲ့အခုလိုအခြေအနေမျိုးမှာကျွန်တော်တို့လူ့ခွင့်ရေးချိုးဖောက်ခံရမှုတွေနဲ့ပတ်သက်ပြီးတဲ့အခါမှာမှတ်တမ်းပြုစုပြီးတဲ့အခါမှာကျွန်တော်တို့ထုတ်ဖော်ပြောဆိုမှုအပိုင်းတွေပေါ့နော်ဆိုတော့အဲ့ဒီအပိုင်းတွေမှာဆိုရောကိုနီဂီရိုလေးလာစောင့်ကြည့်မှုတွေအရာဘယ်လောက်ထိကျွန်တော်တို့လူ့ခွင့်ရေးအခြေအနေတွေကိုကျွန်တော်တို့မှတ်တမ်းပြုစုပြီးတော့လမ်းကြောင်းမှန်မှန်နဲ့ပေါ့နော်အဲ့လိုမျိုးဘယ်လိုတွေအများဆောင်ရွက်နိုင်တဲ့အနေအထားမျိုးတွေကိုတွေ့ရတာမျိုးရှိမလဲဗျအရင်ကနဲ့ကွာတာဒီချိန်မှာကျွန်တော်တို့နည်းပညာအားသာချက်ရှိတယ်ပေါ့နော်အဲ့တော့ခုချိန်ဆိုလို့ရှိရင်လည်းကျွန်တော်တို့ဒီစစ်အာဏာရှင်တွေကအများဆုံးအာဏာသိမ်းတဲ့ချိန်မှာဒီလူထုကိုခုနဖိနှိပ်ချုပ်ချယ်တာတွေလူထုကိုခုနအကြမ်းဖက်ဖြုတ်ခွင်းတာတွေဒါတို့လောက်ထိလောက်ထားရှိတဲ့ဒီလောက်ရက်တွေပေါ့နော်တိတ်ပြီးတော့မထူဆန်းဘူးပေါ့အမေခုချိန်မှာဘာကျွန်တော်တို့လူထုမှာဘာအားသာချက်ရှိနေလဲဆိုရင်နည်းပညာအားသာချက်ကခုနဒီလိုကျူးလွန်တဲ့လူတွေကိုချစ်ချင်းခုနကဒီမှတ်တမ်းယူနိုင်တယ်ပေါ့နော်ဓာတ်ပုံတော့လောက်အောင်ခုနကဒီဗီဒီယို footage ပေါ့နော်ကျွန်တော်တို့ဓာတ်ပုံဗီဒီယိုမှတ်တမ်းနေဟိုရိုက်နိုင်တယ်နောက်ယူနိုင်တဲ့အနေအထားမျိုးရှိတဲ့ခါကျတော့ဆိုတော့မြင်တယ်ခုနကကျူးလွန်တဲ့လူတွေကလည်းဟိုကျူးလွန်မှုနည်းနည်းလက်တွန့်မယ်ပေါ့နော်ဒါပေမဲ့ကျူးလွန်မှုတော့ဟိုသူတို့မကျူးလွန်မှုတော့ပြောလို့မရဘူးပေါ့နော်အခုလက်ရှိအခြေအနေတွေကကြည့်မယ်ဆိုရင်သူတို့တစတွေးတိုးဆန်းလာတဲ့သဘောမျိုးတွေ့ရတယ်ပေါ့နော်ကျူးလွန်မှုနည်းနည်းလှုပ်လိုက်တယ်ပြီးလို့ရှိရင်အဲ့ဒါနည်းနည်းနည်းပို့ပြီးတော့တဖြည်းဖြည်းနဲ့ဟိုအတင်ရဲလာတဲ့ဟာမျိုးတွေတွေ့ရတယ်အဲ့တော့ကျွန်တော်တို့ကလည်းဒီရလာတဲ့သတင်းအချက်လက်တွေခုနကသဘောမှတ်တမ်းတွေတပ်ပိအထောက်အထားတွေကိုစုပြီးတော့ကျွန်တော်တို့တုံ့နိုင်တာခုနကနိုင်ငံတကာအစိုးရတွေနိုင်ငံတကာဒီကုလသမဂ္ဂအဖွဲ့ဝင်တွေဟိုအဖွဲ့တွေပေါ့နော်ကျွန်တော်တို့တင်ပြနိုင်တဲ့အနေအထားမျိုးနောက်ဟိုခုလက်ရှိမှာကဟိုပေါ့နော်ဟိုခုဟိုဟိုဘယ်လိုပြောမလဲဟိုမြန်မာနိုင်ငံကိုခုကနိုင်ငံတကာပေါ့နော်ကမ္ဘာအတိုင်းဝိုင်းကအကုန်လုံးကစောင့်ကြည့်နေတဲ့အနေအထားမျိုးဖြစ်တဲ့အခါကျတော့ဟိုဟိုအစိုးရခုလက်ရှိပေါ့နော်စစ်ကောင်စီကလည်းဟိုဒါတွေကိုညှို့ဆော်တာမျိုးတွေရှိတယ်ပေါ့နော်ကျွန်တော်တို့တွေ့နေရတယ်သူတို့မကြိုးလုံမအောင်ဆိုတဲ့ညှဉ်းဆန်မှုတွေရှိတယ်နောက်တစ်ခုကဒီလိုအခြေအနေတွေကကျွန်တော်တို့ဒီကုလသမဂ္ဂရဲ့လုံခြုံရေးကောင်စီအထိမှဆွေးနွေးနေရတာမျိုးတွေရှိတယ်အဲ့တော့လုံခြုံရေးကောင်စီမှဆိုလို့ရှိရင်ကျွန်တော်တရုတ်နဲ့ရုရှားကအမြဲတမ်းဒီစစ်တပ်ပေါ့နော်စစ်ကောင်စီကိုအကွယ်ပေးတဲ့အနေအထားမျိုးရှိတယ်တကယ်လို့ဒီလိုတပ်သေးအထောက်အထားတွေခုနကဒီလက်နက်မဲ့တဲ့ပြည်သူတွေကိုလက်နက်ကင်ထားတဲ့ဒီလက်နက်ကင်တပ်ဖွဲ့ဝင်တွေပေါ့နော်ရဲတော်၎င်းစစ်သားတွေ၎င်းဒီပစ်ခတ်တာတွေခုနအချမ်းဖက်နေနေတာတွေအချမ်းဖက်ဒီဖြုတ်ခွင်းတာမျိုးတွေလုပ်နေပြီးတဲ့မျိုးတွေကိုကျွန်တော်တို့ဒီနိုင်ငံတကာကနေပြီးတော့သိရှိလာတယ်ဆိုလို့ရှိရင်ခုနကဒီလုံခြုံရေးကောင်စီမှာလည်းခုနကတရုတ်နဲ့ရုရှားရဲ့
กาวเวเตะมู่อาเน่ล่ะไหนเนี่ยเราสู้น้องอ่ะกาวเวมาเปเวเนี่ยคนเราอ่ะเราดีเราสู้บ่เนาะดีย้วนเนี่ยพี่รอเยยูโหเสียดีเยยูอะไรอนิทานอยู่เลยขึ้นไหนอธิกะสู้โจจนะโหเราตัดติอ่ถอดท่าดิไข่ลงล่ะดิดิโลเล่นแม่เนี่ยปี่ตูดิโลเล่นไก่ท่าได้ตักพ่อวินเนี่ยนี่ก็แชมเปี้ยนจูโลเนกิซายักกะโหมีมาพี่มาโหเนาะดีๆเฉยมาเนี่ยผิดตาหมดเราเปลี่ยนฉิมเลยส่วน2019มาဆိုလို့ရှင်လဲဒီ clear operation ကိုခေါ်တယ်ဒီ ranger တွေပုံမှာဒီလူမျိုးသုံးတက်ပြတဲ့ကိစ္စရဲ့မျိုးတွေကျွလွန်လာတယ်ဒီ setup ပဲပေါ့နောက်ကျွန်တော်တို့ဒီတိုင်းသားဒေသတွေမှာလဲဒီကျွန်တော်တို့ပြည်တွင်းစစ်ဖြစ်နေတဲ့ပုံမှာခေါ်တော့အရသာပြည်သူတွေကိုတိုက်ခိုက်ခေါ်တော့တိုက်ကိုပြစ်မှတ်ထားပြီးတိုက်ခိုက်တာတွေတက်ပြတာတွေလူခွေချုပ်ပေါက်ကျူးမွန်လာတဲ့ဒီ setup ပဲအဲ့ solo ကျင်တာမြန်မာစစ်တပ်ကဒီအနာသိန်းစစ်တပ်ကကဘာမှာလူခွေဟိုချုပ်ပေါက်မှုတွေနဲ့ပတ်သက်လို့ရှိရင်တော့ဟိုနာမည်ဇိုးနဲ့ကြော်ကြားတဲ့စစ်တပ်ဖြစ်တယ်ပေါ့နော်ဒါပေမဲ့ခုနကဒီလိုမျိုးနိုင်ငံတကာတိုက်စုအရေးယူမှုတွေခုနကတော့လုံနိုင်တဲ့အရေးယူမှုတွေကိုလုံတိုင်းလုံတိုင်းမှာပါဖြစ်လဲဆိုရင်ဒီကျွန်တော်ကုလသမဂ္ဂဒီလုံခြုံရေးကောင်စီအထိရောက်လာရဆိုရှင်ခုနကရုရှားနဲ့တရုတ်ကအမြဲတမ်းကာကွယ်ပေးတဲ့အလေးထားရှိခဲ့တယ်ပေါ့ဒါပေမဲ့ဒီနေ့ဒီချိန်မှာဒီလိုအခြေအနေမျိုးတွေဖြစ်လာတာကတို့အကာအကွယ်ပေးနိုင်ပါမလားဆိုတော့အကာအကွယ်နိုင်ပါမလားဆိုတော့ဟိုကျွန်တော်မေကွန်းထုတ်ဆရာအနေထားတော့ဖြစ်လာပြီပေါ့နော်အဲ့ဒီလိုဆက်ပြီးတော့ကျွလို့နေမယ်ဆိုရင်တို့မကာကွယ်ပေးနိုင်တဲ့အနေထားမျိုးရောက်သွားရဲဆိုလို့ရှိရင် UN ကနောက်ဆုံးခုနကအမေရိကန်ဥဆောင်တဲ့ဒီမဟာမိတ်တွေကခုနစီးရထိပါခုနကဒီ RTP လို့ခေါ်တဲ့ဒီပြည်တွင်းမှာခုနကလက်နက်မဲ့တဲ့ပြည်သူတွေကိုဒီလိုလက်နက်ကင်ထားတဲ့တပ်ဖွဲ့တွေကနေပြီးတော့ဒီအနိုင်ကျင့်ခုနကဟိုအနိုင်ကျင့်ပြီးတော့ပေါ့နော်တိုက်ခိုက်ပြုတ်ဝဲတာမျိုးတွေလုပ်နေတဲ့အတွက်ကြောင့်မလို့ခုနကစီးရရေးယူတာမျိုးတွေဖြစ်လာနိုင်တဲ့အထိလမ်းကြောင်းတွေပွင့်သွားနိုင်တယ်ပေါ့နော်အဲ့လိုမျိုးပွင့်သွားတာလေခုနကဒီတပ်တွေအထောက်ထားတွေကျွန်တော်တို့ဒီမှတ်တမ်းတင်ကျေလုပ်ငန်းတွေကအရေးကိုအရေးကြီးတယ်ပေါ့အဲဆိုလိုချင်တာကကျွန်တော်တို့ပြည်သူလူထုကဒီလက်နက်မရှိတဲ့ပြည်သူလူထုကငြင်းချမ်းစွာဆန္ဒပြနေတယ်ကျွန်တော်တို့ကဘာလဲလို့မှမရှိငြင်းချမ်းစွာဆန္ဒပြတာကကျွန်တော်တို့ပြည်သူလူထုရဲ့အခွင့်အရေးဖြစ်တယ်ဒါကိုလက်နက်ကင်ထားတဲ့တပ်ဖွဲ့ဝင်တွေကနေပြီးတော့ဟိုသူတို့ရဲ့စီမံစည်းကမ်းတွေကိုကျော်လွန်ချိုးဖောက်ပြီးတော့လှုပ်လာပြီဆိုလို့ရှိရင်လက်နက်တွေတုံးဆွဲလာပြီခုနဟိုအင်အားမမျှတဲ့ဟိုဘောနော်တုံးဆွဲမှုတွေကျွလွန်လာပြီဆိုလို့ရှိရင်ဒါနိုင်ငံတကာဟိုအရေးယူမှုတွေကတောက်လျှောက်ရှိလာတော့အဲ့တော့ကျွန်တော်တို့လည်းအရှိအနေထားမှာခုန ICJ မှာလည်းဒီလူမျိုးသုံးလူမျိုးပြုံးတီးတဲ့ခုနတတ်ဖြတ်မှုနဲ့ပတ်သက်ပြီးတော့ဟိုရင်ဆိုင်နေရတယ်ခုန ICC မှာဆိုလို့ရှိရင်လည်းခုနကဒီကျွတ်လွန်တဲ့လူတယောက်ချင်းစီကိုပေါ့အရေးယူဖို့ခုနကိစ္စရက်တွေရှိနေတယ်ပေါ့အဲ့လိုမျိုးရှိနေတဲ့အချိန်မှာဟိုမြန်မာပြည်သူလူထုရဲ့ခုနငြိမ်းချမ်းစွာဆန္ဒပြတာဟိုဒီစစ်တပ်နဲ့ရဲတပ်ဖွဲ့ဝင်အထူးသဖြင့်လက်နက်ကင်တပ်ဖွဲ့ဝင်တွေကဒီလိုမျိုးဆက်ပြီးတော့ကျွတ်လွန်နေမယ်ဆိုလို့ရှိရင်ဟိုနိုင်ငံတကာရဲ့အရေးယူမှုကမနီးတော့ဘူးပေါ့နော်ဟိုမဝေးတော့ဘူးပေါ့ပို့ပို့ပြီးတော့အခုလက်ရှိမှာလေခုနဒီစစ်အာဏာသိမ်းခေါင်းဆောင်တွေရဲ့မိသားစုတွေနဲ့ခေါင်းဆောင်တွေကိုအမေရိကန်အပါအဝင်နိုင်ငံတော်တော်များများနေယူပြီးပိတ်ဆို့အရေးယူရာတွေလုပ်ထားတယ်ပေါ့အဲ့တော့ခုကအစပဲရှိသေးတယ်ပေါ့အဲ့တော့ဒီလိုမျိုးခုနစွားတွေလူဖေချိုးပေါက်မှုတွေစတိုက်ဖြစ်လာလေလေနောက်ပိုးဆိုးတဲ့ခုနကဖီအားတွေနဲ့ဒီပိတ်ဆို့အရေးယူမှုပိုးလာမယ်ပေါ့အဲ့နောက်ဆုံးဖြစ်သွားနိုင်တာကျွန်တော်ပြောလို့ပေါ့စီးရရေးရအနေထားမျိုးထိလည်းဖြစ်နိုင်တယ်ဒါပေမဲ့ဟိုခုချိန်တွေကတော့သူတို့စောင့်ကြည့်နေတော့အချက်လက်ဒီပုံမှန်မှုတည်တယ်လို့ပဲကျွန်တော်ပြောချင်တယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ကိုနေကြည့်ပြအဲဒီလိုအခြေအနေမျိုးမှာပဲကျွန်တော်တို့နိုင်ငံအတွက်ခန့်အပ်ထားတဲ့အဲကုလသမဂ္ဂလူ့ခွင့်ရေးဆိုင်ရာအထူးကိုယ်စားလှယ်ပေါ့နော်သူ့ရဲ့အဲမှတ်ချက်တွေပြောကြားချက်တွေသူ့ရဲ့ဆောင်ရွက်ချက်တွေပေါ့နော်ဒီအရေးအနေနဲ့ဆိုလို့ရှိရင်ရောအဲကျွန်တော်တို့အခုဒါဇာနာထုတ်ပေါ်နေကြတဲ့သူတွေအတွက်ကိုဘယ်လိုမျိုးကျွန်တော်တို့ဟိုအပိုဂရစီပေါ့နော်ကျွန်တော်တို့ဟိုအတက်ဖွဲ့ရာအပေးမှုအခြေအနေမျိုးတွေဒါမျိုးတွေကိုအကိုတို့ဘယ်လိုများတွေးရတာမျိုးရှိမလဲဗျကျွန်တော်ကတော့ဟိုကျွန်တော်တို့ပေါ့နော်ကျွန်တော်အနေနဲ့ဒီလိမ့်လာဆောင်ကြည့်မှုအရာဆိုလို့ရှိရင်ခုနက Tom Andrew ပေါ့နော်ဒီကျွန်တော်မြန်မာနိုင်ငံကုလသမဂ္ဂလူ့ခွင့်ရေးဆိုင်ရာပေါ့မြန်မာနိုင်ငံအတွက်ပေါ့နော်ဒီပုံကအခုလက်ရှိဆန္ဒပြပွဲတွေခုနမြန်မာပြည်အခြေအနေတွေကိုတောက်လျှောက်စောင့်ကြည့်နေတာတွေ့ရတာပေါ့သူရဲ့ Twitter မှာဆိုလို့ရှိရင်တို့မြင်ရတာခုနကဟိုသူရဲ့ဒီ tweet လုပ်တဲ့ဟာတွေကိုကြည့်ချင်းအဖြစ်ဘာဖြစ်နေ up to date ဖြစ်နေ up to date ဆိုတာလက်ရှိဖြစ်နေတဲ့အခြေအနေတွေအားလုံးကိုသူဟိုစောင့်ကြည့်နေတယ်သူကြားသိနေတယ်မြင်တွေ့နေရတယ်ဆိုတဲ့သဘောမျိုးရှိတယ်ပေါ့အဲ့တော့ဆိုလို့ချင်းတော့ကျွန်တော်တို့ဒီအရင်တော့88မှာဆိုရင်တရင်အောင်ချလို့ရတယ်တော့ဟိုဟိုမီဒီယာတွေဆိုရင်ကျွန်တော်အပြည်ပမီဒီယာတွေပဲအားကိုးရတယ်ပေါ့အဲ့ခက်ကကျွန်တော်တို့ဒီပြည်တွင်းမှာဆိုလို့ရှိရင်မီဒီယာတွေအရင်ကြီးမဖွင့်ပြိုးသေးဘူးအခုလက်ရှိအနေထားမှာဘာဖြစ်လာလဲဆိုရင်ကျွန်တော်တို့ဒီဟိုဆိုရှယ်မီဒီယာတွေကြောင့်တော့၎င်းနောက်တစ်ခုကဒီကျွန်တော်တို့မီဒီယာတွေပေါ့နော်အဲ့တော့ဟိုကျွန်တော်citizen journalism journalist တွေရှိတယ်เนาะ media တွေရှိတယ်အဲ့တော့သတင်းတွေကအချိန်နဲ့တပြေးညီပေါ့เนาะနိုင်ငံတကာကိုရောက်နေတယ်နောက်အခုချိန်မှာလည်းဒီနိုင်ငံတကာ media တွေက
မြန်မာပြည်ထဲမှာအခြေစိုက်ပြီးတော့တည်င်းယူတာတွေနဲ့တည်င်းထုတ်ပြန်တာတွေလုပ်နေအဆိုလိုချင်တာကဘာလဲဆိုရင်မီဒီယာရဲ့အခန်းကဏ္ဍကလက်ရှိတိုက်ပွဲမှာအရန်ကိုအေးပါတဲ့အခန်းကဏ္ဍကရှိနေတယ်အဲ့တော့အချိန်နဲ့တပြေးညီဖြစ်ပြက်နေတဲ့တည်င်းအချက်လက်တွေကိုခုနနိုင်ငံတကာစာမျက်နှာတွေခုနနိုင်ငံတကာကိုကျွန်တော်တို့ဒါထုတ်ပြနိုင်တဲ့အနေအထားမျိုးဖြစ်တယ်နောက်တစ်ခုကဒီပြည်တွင်းမှာရှိတဲ့တက်ကြလှုပ်ရှားသူတွေခုနဆန္ဒပြတဲ့လူတွေအကုန်လုံးကလည်းဤပညာနဲ့ယင်းကြီးရဲ့လူတွေဖြစ်တဲ့အတွက်ကြောင့်မလို့ဘာဖြစ်လဲဆိုရင်ကျွန်တော်တို့ဒီအချိန်နဲ့တပြေးညီတည်င်းတွေတက်လာတယ်ပေါ့နော် Twitter မှာလည်းတက်တယ် Facebook မှာလည်းတက်တယ်နောက်တခြားနီလန်းပေါင်းစုံတဲ့တည်င်းတွေတက်လာတဲ့အခါကျတော့ကျွန်တော်တို့တည်င်းအမှောင်ချခံရတဲ့ဟိုကိစ္စရမရှိနေဘူးပေါ့နော်တခုကံကောင်းတာကတို့ညတနာရီကနေမနေ့9နာရီအင်တာနက်ပိတ်တယ်ဒါပေမဲ့ကျန်တဲ့ချိန်တွေမှာကျွန်တော်အင်တာနက်သုံးခွင့်ရနေတာလေတခုကောင်းတာကဘာဖြစ်လဲဆိုရင်ခုနကဒီတည်င်းအချက်လက်တွေဟိုစီမျောဖို့ရနေပြီးတော့ကျွန်တော်တို့ဒီနိုင်ငံတကာနဲ့ချိတ်ဆက်ဆောင်ရွက်တဲ့ကိစ္စရတွေမှာအားကောင်းနေတယ်အဲ့တော့ဒီလိုမျိုးဆက်ပြီးတော့သွားမယ်ဆိုလို့ရှိရင်ဟိုတိုက်ပွဲကပို့ပြီးတော့အားကောင်းလာမယ်ကျွန်တော်တို့ခုမြင်နေရတာမလည်းပြန်ဆိုလို့ရှိရင်တနိုင်ငံလုံးဒီဟိုဟိုအထွေထွေတပိတ်ကြီးလုပ်မယ်အဲ့တော့ဒါလူတိုင်းအပြင်ထွက်ကြမယ်ပေါ့နော်အဲ့လူတို့ရဲ့ဖြီအားကိုများသောအားဖြင့်ဒီအာနာရှင်တွေကကြောက်ကြလေးရှိရေပေါ့လူတို့အားလိုမျိုးပေါ့နော်လူတို့အင်အားပြလာပြီလူတို့ရဲ့ဒီခုနကဆန္ဒကိုစန့်ကျင်ပြီးတော့ခုနအာနာသိန်းနဲ့ဒီအာနာသိန်းနဲ့စစ်တပ်ကပေါ့နော်အလူလူကတော့မျိုးလမ်းပေါ်ထွက်လာပြီဆိုလို့ရှိရင်သူတို့တော့ဒါကိုကြောက်ကြတယ်ပေါ့အဲ့တော့လက်ရှိခုနကဒီအကြမ်းဖက်ဖြုတ်ခွင်းတဲ့အနေထားတွေကိုကြည့်ချင်းအဖြစ်ဘာတွေးရလဲဆိုလို့ရှိရင်ဒါလူလူရဲ့အောင်မြင်မှုပေါ့နော်ဒါလူလူရဲ့အောင်မြင်မှုကဘာနဲ့တိုင်းလို့ရလဲဆိုလို့ရှိရင်ကျွန်တော်မြင်တာကတော့ဟိုဒါကိုယ့်ရဲ့သုံးသက်ချက်ပေါ့ဟိုဒီစစ်တပ်တော်၎င်းခုနရဲတပ်ဘွဲ့က၎င်းအကြမ်းဖက်ဖြုတ်ခွင်းလာတာတွေ့ရတာဘာကြောက်လဲဆိုရင်လူတို့ရဲ့အားကိုသူတို့ကြောက်လာပြီပေါ့နော်ဒါလူတို့ရဲ့အောင်မြင်မှုလူတို့ရဲ့ဒီဟိုတိုက်ပွဲကဟိုအတိုင်းအတာတစ်ခုဒီအချိန်ရလာပြီဆိုတာကိုကျွန်တော်တို့သုံးသပ်လို့ရတယ်ပေါ့အဲ့တော့ဒါကြောင့်မလို့ပဲသူတို့ကဒီအကြမ်းဖက်တဲ့လုပ်ရက်တွေအကြမ်းဖက်ဖြုတ်ခွင်းတဲ့လုပ်ရက်တွေကိုလုပ်တယ်ဘာကြောက်လဲဆိုလူတို့ထွက်လာတာကိုကြောက်သွားအောင်လုပ်တဲ့သဘောမျိုးပေါ့နော်ကြောက်သွားတယ်ဆိုလို့ရှိရင်လူတွေမထွက်တော့အဲ့တော့ကျွန်တော်တို့မန်လေးမှာမင်းကပြစ်တာခတ်တာကျွန်တော်တို့တွေ့ရတယ်ခုနကထိခိုက်မှုတွေရှိတယ်ပေါ့နော်အဲ့တော့ဟိုအရင်လဲဒါဝန်းနေစရာနဲ့စိတ်မကောင်းစရာဒါပေမဲ့ဒီနေ့မှပါတွေ့ရလဲဆိုလို့ရှိရင်လူတို့မန်လေးလူတို့ကအရန်ကိုအားကြဖို့ကောင်းတာဟုတ်လားသူတို့ကြောက်မသွားဘဲနဲ့အပြင်ဒီလမ်းပေါ်မှာလူတွေကပြေးသွားတယ်ပေါ့နော်ဒီငင်းစံဆန္ဒပြတဲ့လူတွေပြေးသွားတော့ကျွန်တော်သတိထားမိတယ်ဆိုလိုချင်တာကလက်နက်နဲ့ချိန်ချောက်တိုင်းဒီလက်ရှိမြန်မာပြည်လူတို့ကကြောက်သွားမယ်လို့ကျွန်တော်ဟိုမတွေ့ရဘူးပေါ့နော်ဒါကကျွန်တော်တို့ဒီလက်ရှိခုနကဒီလူခွင့်ရေးဖက်ဒရယ်ဒီမိုကရေစီခုနကတိုက်ငင်းချင်းရေးတိုက်ပွဲဝင်နေတဲ့လူတို့ရဲ့စိတ်သက်ကငါတို့နိုင်ကိုနိုင်မှဖြစ်မယ်ဆိုတော့စိတ်သက်မျိုးကျွန်တော်တို့တွေ့ရတဲ့အခါကျွန်တော်အရင်အံ့ဩမိတယ်ပေါ့နော်အဲကျွန်တော်အနေနဲ့ပြောလို့ရှိရင်ဒီ88မှာကျွန်တော်ကကလေးပဲရှိတာဟုတ်အဲ့တော့ဟိုလူကြီးရေပြောလူတို့မှာကျွန်တော်တို့အကြောက်တရားနဲ့ကြီးပြင်းလာတာအဲ့တော့လက်နဲ့ခုနကချင်းချောက်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကြောက်မယ်ဆိုတော့ကျွန်တော်ကိုယ်တိုင်ကဒါကိုစိတ်ထဲမှာကြောက်တဲ့စိတ်ကရှိတာပဲအဖိုင်ခံမှာကြောက်တယ်အတိုင်ခံမှာကြောက်တယ်ဒါပေမဲ့လူတို့ကဘာဖြစ်နေလဲဆိုရင်ခုနကငါတို့မနိုင်မဖြစ်ဘူးဆိုတော့စိတ်ရှိနေတဲ့အခါကျတော့ခုနကတို့မကြောက်ခဲနဲ့လမ်းပေါ်မှာထွက်လာတော့အဲ့တော့ဟိုလူခွင့်ရေးသုံးသပ်အနေနဲ့သုံးသပ်ကြည့်ရမယ်ဆိုလို့ရှိရင်လူတို့ရဲ့အကြောက်တရားကဟိုလက်နက်ပြတိုင်းခုနကကြောက်မှာမဟုတ်တော့ဘူးပေါ့နော်အဲ့တော့ကျွန်တော်စိတ်ပူတာကဘာလဲဆိုရင်ဒီလူခွင့်ရေးချိုးဖောက်မှုတွေအများဖြစ်လာမှာစိတ်ပူတယ်ပေါ့နော်။ဒါကြောင့်လည်းဆိုရင်ခုနလူတို့ရဲ့လူတို့ကိုသူတို့ကကြောက်စိတ်နဲ့ပဲဖိနှိပ်တာဖြစ်တော့တကြောင်မလို့ခုနလူအင်အားမမျှတတဲ့ဒီလက်နက်သုံးဆွဲမှုတွေခုနအင်အားသုံးဆွဲမှုတွေနဲ့လူပိချုပ်ဖောက်မှုတွေပိုဆိုးရွားလာမှာကိုကျွန်တော်ဟိုတခုတော့စိုးရိမ်နေ။အဲ့ဒီအတွက်လည်းကျွန်တော်တို့ပြင်ဆင်ထားတာရှိတယ်ပေါ့နော်။မှတ်တမ်းတွေယူနိုင်ဖို့အတွက်အချိန်နဲ့တပြေးညီအချက်လက်တွေစုဆောင်းနိုင်ဖို့အတွက်ကျွန်တော်တို့လှုပ်ဆောင်ထားတာအများကြီးရှိပါတယ်။ဟုတ်ကဲ့ပါကိုနီကြီးပြဆိုတော့ကိုနေကြီးပြကျွန်တော်တို့ဟိုအကူလာသမဂအတွင်းမူချုပ်ရဲ့အထူးတာဝန်ပေးအပ်ခြင်းခံရတဲ့အထူးကိုယ်စားလှယ်ပေါ့နော်သူကရောလက်ရှိအနေအထားထဲမှာဆိုရင်သူတို့နှစ်ယောက်စလုံးပေါ့လေလူခွင့်ရေးကိုယ်စားလှယ်ရောဟိုအထူးကိုယ်စားလှယ်ကောကနိုင်ငံတကာသတင်းမီဒီယာတွေမှာဆိုရင်သူတို့မယက်မနာတောက်လျှောက်ဟိုဂျာစီယာမေးတာကိုဖြေးလိုက် BBC မေးတာကိုဖြေးလိုက်နေသူတို့အဲ့ဒီလောက်ဒီကိုဒါအလုံးလုံးနေတာမျိုးကိုပါကျွန်တော်တို့တွေ့ရပါတယ်ဗျဆိုတော့ဟိုအထူးတာဝန်ပေးအပ်ခြင်းခံရတဲ့ပုံကိုအနေနဲ့ဆိုရင်ရောဗျာဘာတွေထူးထူးခြားခြားဆောင်ရွက်နေတာမျိုးတွေကိုများအခုပြန်ပြီးတော့ထုတ်နှုတ်ပြီးတော့ပြောပြလိုတာမျိုးရှိပါအောင်လဲဗျာ
จราเงี้ยพี่ว่าเนี่ยโซลูชันเนาะดาดิမြန်မာပြည်လက်ရှိအရေးကိုပေါ့เนาะအရင်အထူးအာယုံစိုက်ပြီးတော့စောင့်ကြည့်နေတယ်နောက်တစ်ခုတို့မီဒီယာတွေမှာပြောတဲ့ဇာတ်တွေကိုကျွန်တော်နားထောင်ကြည့်တဲ့အခါကျတော့ဟိုဟိုတခုအားရစရာဖြစ်တာကျွန်တော်တို့မြန်မာပြည်သူပေါ့เนาะဒီဆန္ဒပြတဲ့ဆန္ဒထုတ်ပေါ်နေတဲ့လူတွေရဲ့ message ပေါ့เนาะပြောချင်တဲ့ဇာတ်တွေကိုတို့ရှိရောက်တယ်ဆိုတော့ကျွန်တော်တတိသားမိတယ်ပေါ့เนาะတို့ပြောနေတဲ့မီဒီယာအကြောင်းအရာတွေဆိုတော့နားထောင်ကြည့်တဲ့အခါမှာလူလူလိုချင်တဲ့ကိစ္စရတွေလူလူတောင်းဆိုတဲ့ကိစ္စရက်တွေနဲ့တို့မီဒီယာမှာပြောနေတဲ့ကိစ္စရက်တွေနဲ့တထထကြရတယ်ပေါ့အဲ့တော့ကျွန်တော်ဒီနေရာမှာလူတို့ကိုပြောချင်တာကဟိုလူတို့ပြောသမျှတောင်းဆိုသမျှတို့ရှိတဲ့ဟာတွေတို့နားထောင်နေတယ်ဆိုတာဒါဟိုအရင်ကကောင်းတဲ့အချက်ဖြစ်တယ်ပေါ့နော်အဲ့တော့တခါလေးကြာရင်ဟို communication ပေါ့နော်ဟိုဒီမှာလူတို့တောင်းဆိုနေတာတစ်မျိုးဖြစ်ပြီးတော့တို့ပြောနေတာတွေကတခြားစီဖြစ်နေဆိုရင်တို့တစ်ခုခုလွဲမားနေတဲ့ဟိုသဘောမျိုးဖြစ်နိုင်တယ်ပေါ့အခုလက်ရှိနေထားမှာဘာဖြစ်နေလဲဆိုလို့ရှိရင်တို့ပြောနေတာနဲ့လူတို့လိုချင်တာနဲ့လူတို့တောင်းဆိုမှုတွေနဲ့တထက်ထဲကြာနေတာဒါအာတာချက်တစ်ခုဒါလူတို့ပြောစကားတွေခုနကကျွန်တော် UN တန်ယုံရှိမှာဟို UN ရုံးနေရှိမှာဆန္ဒပြဆန္ဒထုတ်ပေါ်ရဲဆိုရဲဟာသူတို့အတန်နေကြားနေရတယ်ပေါ့နော်နောက်တစ်ခုကအဲဦးနေရှိမှာကျွန်တော်ဆန္ဒထုတ်ပေါ်ရဲဆိုလို့ရှင်ဒါဆန္ဒထုတ်ပေါ်ရဲလူတွေရဲ့အတန်ကိုတာမတ်တွေတန်တိုင်းဝိုင်းနေရနေပြီးတော့ကြားနေရတယ်ဆိုရဲဟာဒါကျွန်တော်တို့ဒါဟိုမြင်တွေ့ရတယ်ပေါ့ဒါကောင်းတဲ့ကိစ္စရက်တွေပေါ့အဲ့တော့ဟိုဟိုအရင်ကတော့ရှင်းပြီးတော့စဉ်းစားကြည့်မယ်ဆိုလို့ရှိရင်အရင်တော့ပေါ့နော်ဆန္ဒပြရဲဆိုတော့ communication မှာအားနည်းချက်တွေရှိတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ပြောတဲ့အတန်တွေဒီလူလူပြောတဲ့အတန်တွေဘာတွေဆိုရင်ဟိုဟိုဟို what ဘယ်လိုပြောမလဲတစ်ချိန်နဲ့တစ်ပြေးညီကြားဖို့အရင်ခက်ခဲတယ်ပေါ့ခုချိန်မှာတော့အချိန်နဲ့တစ်ပြေးညီကြားနေဥမာကျွန်တော်တို့ဆိုလို့ရှိရင်လည်းနိုင်ငံတကာမီဒီယာနေပြီးတော့ချက်ချင်းပေါ့နော်မြန်မာပြည်မှာဖြစ်နေတဲ့အကြောင်းအရာတွေမေးတယ်ဆိုလို့ရှိရင်ချက်ချင်းကျွန်တော်ပြန်ဖြေနိုင်တဲ့အနေအထားမျိုးရှိတယ်ပေါ့အရင်တော့ဆိုလို့ရှိရင်အရင်ဒီ88နဲ့ပြန်နိုင်ချင်ကြည့်မယ်ဆိုရင်အဓိကဒီဆက်သွယ်ရေးဒီစနစ်တွေကအရင်တော့အားနေခဲ့တယ်ပေါ့နော်ဟိုဟိုလုံလောက်မှုကြည့်ခဲ့ဘူးဒါပေမဲ့ဒီချိန်မှာဒီဆက်သွယ်ရေးစနစ်တွေအရင်ကောင်းမွန်လာတာကိုယ့်ရဲ့လက်နက်အားသာချက်ပေါ့တရင်ချက်လက်ကလည်းကျွန်တော်တို့ရဲ့လက်ကျွန်တော်တို့ဒီပြည်သူလူထုမှာလက်နက်မရှိဘူးပေါ့နော်ဟိုသူတို့စစ်အာဏာသိမ်းပွဲလို့ကျွန်တော်တို့မှာလက်နက်တွေမရှိဘူးဒါပေမဲ့ကျွန်တော်တို့ရဲ့လက်နက်ကပါလဲဆိုရင်ကျွန်တော်တို့ရဲ့စီလုံးညီမှုနဲ့ခုနကကောင်းမွန်တဲ့ဒီဆိုဆက်သွယ်ရေးစနစ်တွေပေါ့ပုံရက်တွေအချင်းချင်းစိတ်ဆက်မိနေတဲ့ဒီလောက်ရက်တွေပေါ့နော်အချင်းချင်းစိတ်ဆက်ဆောင်ရွက်တာတွေဒါကျွန်တော်တို့ဒီလက်ရှိလူလူကြီးရဲ့ဒါလက်နက်ပဲလို့ကျွန်တော်ပြောချင်တာပေါ့အဲ့တော့အဲ့လက်နက်တွေကိုအသုံးချပြီးတော့နိုင်ငံတကာအသိအောင်ကဘာအသိအောင်လုပ်နိုင်တယ်ကဘာနဲ့ပြီးတော့အာယုံဆောက်ဟိုအာယုံစုအာယုံစုဆိုင်အောင်ပေါ့နော်လုပ်နိုင်အခုနောက်ထည့်ကျွန်တော်သတိထားမိတာကကျွန်တော်ဒေတာအတွင်းမှာဆိုရင်ထိုင်းဆိုလို့ရှိရင်လည်းထိုင်းစက်ကပိန်ရတယ်ပေါ့နော်မော်ဒီလူလူကြီးရဲ့ခုနကဒီစက်အနာတိန်မှုစတင်ရေးဟိုရှာမှုအားချပြီးတော့ခုနကကျွန်တော်တို့ဒီပကံခွက်ရောက်ပြီးခုနကဒီဟိုဟိုတီးရဟာလည်းလောက်တာလားရှိတယ်ပေါ့နော်အဲ့တော့ဆိုလိုချင်တာကဘာလဲဆိုရင်ဟိုကျွန်တော်တို့လူတို့ကအားငယ်စရာအကြောင်းရှိပေါ့နော်ကျွန်တော်တို့နဲ့အတူဒီကမ္ဘာအတိုင်းဝိုင်းကြီးတစ်ခုလုံးဝနေပြီးတော့ဟိုဟိုပေါဝင်ရတယ်ပေါ့နော်အမှကျွန်တော်ဟိုတီးရဆရာမတွေဆိုလို့ရှိရင်လည်းဂျာမနီကဆိုလို့ရှိရင်လည်းတို့တွေဒါအားပေးနေတယ်နော်ဝေးကဆိုလည်းအားပေးနေတယ်အဲ့တော့ဆိုလိုချင်တာကဒီကျွန်တော်တို့ဒီတိုက်ပွဲကမြန်မာပြည်သူတွေကြီးပဲတိုက်တဲ့တိုက်ပွဲမဟုတ်ပေါ့နော်ကဘာလဲစောင့်ကြည့်ပြီးတော့ပူပေါင်းပါဝင်ပြီးတော့ဒီဝက်တဲ့ကိစ္စရက်တွေမှာကုညီဆောင်ရွက်နေတာမျိုးတွေရှိရတယ်ပေါ့။ဒါတို့ကဒီ CDM လုပ်တဲ့လူတွေလည်းဟိုအားလျှော့စရာမရှိဘူးပေါ့နော်။ကျွန်တော်သိတော့ဆိုလို့ဒီပြည်တွင်းမှာရောပြည်ပါရောဒီအကုံလုံးပေါ့နော်ဒီစက်အနသိမ့်မှုကိုစန့်ကျင်တဲ့ဒီအနေနဲ့ကျွန်တော်တို့မျိုးစုံသောအကူအညီတွေကျွန်တော်တို့အာဟိုရရှိနေတယ်ပေါ့အဲ့တော့ဘာလို့ဆိုလို့ရှင်လဲဆိုရင်ဟိုဒီတိုက်ပွဲကိုနိုင်ငံရဲ့လူတွေကဟိုကျွန်တော်တို့ကြည့်ပဲမဟုတ်ဘူးပေါ့เนาะကျွန်တော်ကမ္ဘာအတိုင်းဝိုင်းနဲ့အတူဒီမိုကရေစီလွတ်ခွင့်ရေးအတွက်ဒါဟိုဟာလုံဟိုတိုက်ပွဲဝင်နေကြမျိုးကျွန်တော်ဟိုဒါဟိုအရင်ဟိုအားရစရာကောင်းတဲ့ဆိုတဲ့ကိစ္စရဲ့မျိုးတွေတွေ့ရတယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ကိုနီကြီးဗျအဲ့ဒီတော့ကျွန်တော်တို့ခုလိုမျိုးအတက်ဖွဲ့ကောင်းတဲ့အခြေအနေမျိုးတွေမှာပေါ့เนาะကျွန်တော်တို့ကဟိုသတင်းမှာပြန့်နှံ့မှုတွေလည်းအင်မတန်မှအများပြားတွေ့ရပါတယ်ဗျဆိုတော့ပြီးတဲ့အခါမှာသူများအာကိုမှုအာကြည့်ပြီးတော့ကိုကိုကိုအားဆိုင်ကိုကိုကိုအာကိုဖို့ဆိုတဲ့ဟာမျိုးမှာလဲအာနေချက်တွေကရှိနိုင်တော့အဲကျွန်တော်တို့ဒီနေ့ဒီလောကဆိုရင်ကြားနေရတာအာ UNR2P တက်ကြီးကပဲနေချင်းကြချင်းဝင်လာတော့မဲ့အခြေအနေမျိုးတွေဖြစ်ပေါ့နော်အဲ့လိုဟိုဘယ်လိုပြောရအောင် lobby လောက်တာတွေပါတယ်ပေါ့နော်ဒီလိုအမျိုးတွေကလည်းအင်မတန်မှအများပြားရှိလာတော့အဲကိုနီကီပြဟိုကျွန်တော်တို့ဟိုနိုင်ငံတကာရဲ့အကူအညီတို့အဲ့ဒီလိုမျိုးတွေအတွက်တို့ဆိုတာတွေအတွက်ကိုဘယ်လိုတွေများကျွန်တော်တို့နားလည်သဘောပေါက်ထားဖို့တွေများလိုအပ်ပါမလဲဗျအဲ့ဒါလေးလည်းရှင်းရှင်းလင်းလင်းပေါ့နော်ကျွန်တော်တို့ clear message ကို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 အာကို
ตัดดอติมูรีจันทร์รู้จ้าเส้นตัวมาอยู่เลยจันทร์รู้สู้อีเนี่ยด้วยจังหวะเดียวทารีเลยก็เปล่าไปสิลูกบาร์เดียวโอ้ยแม่ตอนนี้ดิลูดได้เวสระจันทร์รู้ไหนกันล่ะที่ไปอาโกลูมิยาวเนาะเกเรมพิโอเมนต์ดูเช่นดีอาณาสุราปีดูลูดูว่าเวสเซนต์แต่เด็กงั้นก็ว่าจันทร์ลูดูได้เพราะมันโอ้โหลูดูว่าได้เลยโอ้โหเนาะอาณาชีโอ้อันนั้นสิ่งที่ผิดนะครับแล้วโอ้ในเรื่องการแต่ที่ผมว่าที่คุณธรรมการรูปแบบสุราก็โอ้ตรงมาเลยตรงนี้ที่โอ้คุณธรรมการเรียนเรียนในสิ่งไรนะแม้ที่ตัวเรื่องลูกคอยที่ในเรื่องนักคุยส่งชาแนลลิซ่าแม้ส่วนที่ประเดี๋ยวคนละตาวันในชีเดียวกันครับแล้วที่ไม่มาในโอ้คนละสิ่งอย่างยิ่งอยู่แม้สุดที่เนาะโอ้คุณละสิ่งที่มันไม่เป็นไรมูลาสุราเลยโอ้เจ้าโอ้มาพิจารณามีอยู่เลยมาเข้าอุยอ่ะแล้วเลชี่นี่ทางเนี่ยมาบีเอดีสตักกับจุลมูรีอ่ะคนเราตีด้วยเส้นมาคนเราตายง่ายดีได้มาอย่าตายบอกว่าจุลเนี่ยยุคเป็นชุกมูรีคลายกันชนะดีวอลคลายนี่สิเลยแล้วคนเราจะใช้มาสมมติเช่นรูปนี้ผมมาจุลไซวอลคลายคลายกันชิมันดีด้วยสิเลยแล้วดีไหมคนเราว่าดีนักท่องสกุลเราไปเอปอลาบีนับมาสิงวอลคลายคลายกันชิมันดีสิเลยแล้วคือสับอยู่อันนั้นตีเนี่ยสุดลูกเป็นชุกมูรีอ่ะทำไมมาได้มาเท่าเพียงเนี่ยวะแล้วสีอยู่โอ้ยอยู่ในที่สีแล้วสรอฉีดแต่ไม่พัฒนาการขนาดดินเพิ่งลงจุ้ยกองสีมาโอ้ส่วนนี้เราวิสุลุ่ยเชนขนาดดีโอ้เสกุอาการเป็นปีไหนเนี่ยโอ้สัวขนาดรัสเซียเดียวกันเนาะโอ้สิ่งนี้ขนาดเราเยี่ยมมือว่าไอเนี่ยมาเนี่ยโอ้โอ้ยอดการทำอยู่ว่าไอเมื่อส่วนนี้รู้เช่นเนี่ยเดียวกันอาการเป็นปีอะไรพี่รัสเซียอาการเป็นปีอะไรไม่รู้เช่นแต่ไม่อเมริกันนายกมีว่าจะรู้ตู้เย่ดีขนาดว่าดียูเอ็นดีเซกูริตี้เลยตัวโอ้โหแต่กิ้วไซด์ดำหัวบ่เนาะที่ช่วงจะเลยพิโอนี่แหละดีอเมริกันนายกดีเซมุนซามูบ่เนาะดีโอ้เซมุนว่าโอ้มีมาบีบออกมาตัวเย่อินทรัสก์ยังมีมาเลยในทางมีชีวิตตัวว่าเมียอุตส่าห์มีว่าซีเอ้ยยูรามีล้มละส่วนทำอยู่เลยขนาดตัวสานี่ทำอยู่เลยชีเด้อบ่พี่นายจีอารอโอ้ไม่พี่นายมุสลิมอยู่เลยไม่ชีเด้อลูโอ้คนเราอะพี่นายเนี่ยสุดแรกทำอยู่อะไรพี่เดียร์อะไรพี่นายเนี่ยวะเนาะแล้วจันทร์รู้ว่าป้ามาโอ้ผู้จิมมาติดติดเจอเราพี่รู้เราไม่อยากเดือดแต่เมื่อโอ้อาการสองจันทร์พี่ไม่เนี่ยบางทีมันมาลุดูว่าตัวเองโอ้ตายไปเมื่อไหร่เนี่ยคือสายเนี่ยตัวเราตาสับปีรอดเรื่องนี้ยังไม่คือสายเลยจันทร์รู้ว่าชอบปีรู้ไม่อยากวะเนาะอีสานอะไรเช่นชอบปีไรรู้ไม่อยากแล้วจันทร์รู้ดีมาเลยสิจันทร์รู้อีปีลุดูคนเราจันทร์รู้แต่อาบ้าจ้าเลยสิโอ้ชอบปีไรเดี๋ยวนี้คนนั้นเล่นแบบจ้าบีรอเส้นอาเซียนนี่เล่นแบบจ้าบีเชิงเชาลูปีเดือดรู้ว่านี่จ้าบีรอชอบปีไรเนี่ยส่วนที่เช่นจันทร์รู้ยี่มิวส์เดียจันทร์รู้ในไงอันนาแก่ปีเดือดรู้ยี่ปีเดือดรู้ยี่อันนาแก่ก็เนี่ยป้อมเนี่ยเสด็จต้องเสด็จลาบองนะจันทร์รู้สิจงบัวเจ้าตัวเมื่อสุดเลยดีโอ้คิดซะยังมีเรื่องต่อสู้สุดนี่อะไรจังจ้าอะไรบ้างเนาะแต่สมมติน้าป่าเลยส่วนรู้ด้วยนะโอ้สิจงบัวโอ้นั่นแค่เนื้อต้องเสด็จลาบอย่าบูดแต่ละขั้นไหนมาหมองเราจะรู้มาอีไต้ปวยอ่ะลูดูไต้ปวยอ่ะกูเตยตุเตยไปกูนายบ่เว้ยกูสี่เดี๋ยวผมเนาะช่องข้างเราไม่เพี้ยวบ่เพราะว่าช่องข้างเราไม่เพี้ยวได้ไต้ปวยเพี้ยวได้จำอยู่จังหวัดเท่านี้อีไต้ปวยอ่ะเซนต์ไต้ด่าจะคู่เป็นมาออมยังไม่บ่เนาะอีอันอันไต้ด่าเนี่ยสกังสีเซนเบียเลยไหมปีดูลูดูสีลงนิ่งเดี๋ยวสุดที่เช่นกูปีปีเรื่องมาเลยลูดูไต้ปวยสักสี่นี่ไหมแต่งกันตะกายขนาดว่ากูนี่ท้าวแป้งนี่คนเราในงานตะการเองคนเราว่าดีพีอาร์เองมั้งเนาะดีเซอสกังสีมาชิลาบิสโลเช่ดีไต้ปวยอ่ะปีดูรูดูในเมื่อไต้ปวยรู้จักยงจีเองมั้งเนาะเรามาในเรื่องอะไรจังเลยสิอู้หูเลยสิมารูดูเยสิ่งมีนิมว่าเนี่ยอันอันเดียร์กางเนี่ยนอกจากว่ารูดูเยคุเลยสิมั้งเนาะแต่เราดีเจเนอเรชั่นสี่รูปย่อจาร์เลยดูเงี้ยเลยโอ้ชิลาบิสโลเช่แต่รู้มาตอกย้าเลยว่าไม่ใช่โอ้แล้วแบบเดียวเราตัวเจ้าตัวไม่สุดเลยเจ้าเดียวไม่ใช่ตัวเย่เจ้าเดียวบาเลยสุดตัวเย่หน้าแกเจ้าตัวมาตัวเย่ขนาดว่าดีมิวสิกเดียหน้าแกเจ้าตัวมาเขาเจ้าด่าตัวเล่นแรกกูขนาดเต็มมาเจ้าด่าขนาดเท่านี้ยังมาเจ้าเดียวหามิวเจ้าด่าหามิวไม่ไปเอาสมมติน้าบาเลยสุดเลยสิโอ้แล้วสิเจ้าเดียดีปีดูลูดูตะคุลงจระรู้ชินีเจ้าเดียตัวเราปีดูลูดูเย่หน้าแกเจ้าตัวมาแต่บีน่าแกเจ้าตัวมาจนเราเจ้าจ๋าละไอ้จังหวะจนเราดีใจเปลี่ยวจนเราใจหนีจ๋าละบ่เพราะว่าคนนี้กี่โอ้คนนี้กี่อะไรเนี่ยมาบ่เนาะอะไรลมอยู่ถ้าจุดจอดันนี่พิจารณาดีบ่เนาะถ้าลูกหามอยู่ในมาเลยจนเราดูตัวอย่างเลยข้ามาเออนั่นก็คือลูกคนนี้ยาท้องแข็งอาบีมูรูบารูรีสุรากาเลอาลูบ่เนาะโอ้
โอ้สโลแกนนี่จ้วยจ่อตันนี่ตองสู่จัดนี่เหมี่ยวแม้นจัดนี่มาตะคู่ลี้ต้อหาမျိုးဖြစ်လာဖို့ဆိုတဲ့ဟာမျိုးကလည်းအင်မတန်အရေးကြီးလာတော့ကျွန်တော်တို့အဲပုံကိုရေးကိုကိုယ်မှုနဲ့ပုံကိုရေးလွန်မြောက်မှုကိုဥတည်တော်ဟာမျိုးနဲ့ကျွန်တော်တို့ဖက်ဒရယ်ပြည်တော်စုတို့ဆက်အာဏာရှင်စနစ်အပြီးတိုင်ဖျက်သိမ်းရေးတို့ကျွန်တော်တို့အခြေခံဥပဒေလုံးဝဖျက်သိမ်းရေးတို့ပေါ့နော်ဆိုတော့အဲ့လိုမျိုးတွေဘယ်ဘက်ကိုပို့ပြီးတော့အလေးသာတာမျိုးကိုတွေးရတော့ဘယ်ဘက်ကိုအလေးသာခြင်းအပြင်ဘာဖြစ်နိုင်တော့ပေါ့နော်ဒါလည်းနည်းနည်းဆွေးနွေးပေးစီလို့ပါတယ်ဗျာခုချိန်မှာတော့ပေါ့နော်ခုလက်ရှိကတော့ဒီဟိုဆက်အာဏာသိမ်းမှုကြောင့်နော်ဒီကျွန်တော်တို့ဆိုလို့ချင်းလဲဒါ notebook လောက်ခဲ့တဲ့လူတွေပေါ့ဒါပေမဲ့ဒီဆက်အနာတိန်းတာကိုလုံးဝစန့်ကျင်တယ်နောက်တစ်ခုကဒီ NLD ကိုထောက်ခံတဲ့လူတွေရှိမယ်နောက်တခြားတိုင်းသားပါတီတွေတခြားတိုင်းသားသူတွေလည်းပေါ့နော်ဒီမျိုးစုတွေလည်းအများကြီးရှိကြတယ်အဲ့တော့ဒီချိန်မှာကဒီဆက်အနာတိန်းမှုကြောင့်ပေါ့နော်အမျိုးမျိုးပွဲနေတဲ့အုပ်စုတွေနိုင်ငံရေးအရမတူတဲ့ဟိုဆက်ဟိုဆက်အနာရှင်တွေတော့ပေါင်းတဲ့အုပ်စုတွေလည်းကျွန်တော်တို့တွေ့ရတယ်ပေါ့နော်ဟိုအနာမှတ်ပြီးတော့ခဏကဟိုတိုက်ရပါတွေသွားပြီးတော့ဝေစုခွဲတဲ့အုပ်စုလည်းရှိတယ်ပေါ့နော်ဒါပေမဲ့အဲ့ရတွေတဲ့ဆောက်လို့ရှိရင်ဟိုအဲ့ဒါအနည်းစုပေါ့ခဏအနာယူတဲ့အုပ်စုကတော့ဒါဟိုလူတစုပဲဖြစ်တာများတယ်ပေါ့တကယ်လည်းခဏကပြည်သူလူထုအကုန်လုံးကညီညီညာညာလမ်းပေါ်မှာထွက်နေတာကခဏဒီတော့လုံးမြောက်ရေးလဲတောင်းဆိုတာရှိတယ်ခဏနိုင်ငံရေးအကျဉ်းသားတွေလှုပ်ဖို့တောင်းဆိုတာတောင်းဆိုတာတွေကအများကြီးပေါ့အဲ့တော့တောင်းဆိုချက်တွေအလုံးကိုကြည့်မယ်ဆိုလို့ရှိရင်မတရားတာမရှိဘူးဟိုတော့တရားမျှတမှုတိုက်ပွဲကိုဝင်နေရပေါ့နော်ဘယ်ပတ်မှာကဟိုဓမ္မပဲရှိတယ်ပေါ့ဓမ္မဆိုတာကအမှန်တရားအတွက်တိုက်ပွဲဝင်နေတာဖြစ်တဲ့အကြောင်းလို့တောင်းဆိုမှုတွေကကွဲပြားနိုင်တယ်ဒါပေမဲ့ဘုံတူညီချက်ကိုပြန်ပြီးတော့ခြုံကြည့်မယ်ဆိုရင်ဒီတိုက်ပွဲကခဏကဒီအာတမနဲ့ဓမ္မရဲ့ကြားတဲ့တိုက်ပွဲပေါ့အဲ့တော့ဒီဘက်မှာဓမ္မမှာကြည့်လိုက်လို့ရှိရင်အမှန်တရားအတွက်တောင်းဆိုနေတာဖြစ်တဲ့အကြောင်းလို့တောင်းဆိုလို့မြောက်ရေးရလဲအရေးကြီးတယ်ခဏကဒီဖက်ဒရယ်အရေးရလဲအရေးကြီးတယ်ခဏကလူပုဂ္ဂိုလ်ပုံမှာအခြေခံတဲ့ဟာလဲရှိကောရှိမှာပဲဒါရီဟာဟိုလူတွေရဲ့စံတန်ပိုးထားမှုတွေပုံမှာမှူတည်ပြီးတော့ क्वे ပြတယ်။ဒါပေမဲ့အဲ့စံတန်ပိုးထားမှုတွေထဲမှာမ क्वे ပြတာပါလဲဆိုရင်ခုနဒီဆက်အာနာသိမ့်မှုကပြည်သူလူထုရဲ့စံနှောကိုစန့်ကျင်တဲ့အတွက်ကြောင့်မလို့ခုနဒီပြည်သူလူထုခုနကတည့်ရလုံးကလမ်းမပေါ်ထွက်လာကြတယ်။ဟိုခုနကနီလန်ပေါင်းစုံနဲ့ဒီဟာကိုစန့်ကျင်ကြတယ်။အဲ့ဒါကကျွန်တော်တို့ရဲ့ဘုံတူညီချက်ဖြစ်တယ်ပေါ့နော်။အဆိုလိုချင်တာကပါလဲဆိုရင်မတရားတာကိုလက်နဲ့ပြပြီးတော့အာနာလူတာကိုမတရားတာကိုမတရားမြန်ပြီးပြီးတော့ဒါကျွန်တော်တို့စန့်ကျင်တိုက်ပွဲဝင်နေဆိုတဲ့ဟာကဒါကစီးလုံးညီညွတ်မှုရဲ့တင်ကြေတာတစ်ခုပေါ့နော်။အရင်ကအရေးကြီးတဲ့ဟိုဒါဓမ္မရိုက်တဲ့ကြားတဲ့ဒါလူဝတ်ချက်ပေါ့။ဒါလူလူရဲ့စီးလုံးညီညွတ်မှုဖြစ်တယ်ပေါ့။အဲ့တော့အဲ့ဒီနေရာမှာခုနကကျွေးပေါ်တန်တွေကပွဲပြားမယ်။ခုနကနိုင်ငံရေးလမ်းစဉ်တွေမတူညီမှုတွေအများကြီးရှိမယ်။ဒါပေမဲ့ဒီနေရာမှာကျွန်တော်ကဘာလို့ဆွဲကြံလဲဆိုတော့ကျွန်တော်အများကြီးပြောရင်ကျွန်တော်ရဲ့မူ၈ချက်ရှိတယ်ပေါ့နော်။နံပါတ်၁အချက်ကစစ်အာဏာရှင်စနစ်မုန်းချကျွန်တော်ဟိုကြဆုံးရမယ်ပေါ့။ကျွန်တော်ချိန်မုန်းရမယ်အောင်နိုင်ရမယ်။ဒါအရေးကြီးတယ်ပေါ့။နောက်တစ်ခုကဆိုတော့ဘာလဲဆိုရင်ခုလက်ရှိမှာကဟိုဒီ2020မှာကျွန်တော်ရွေးကောက်ပွဲဖြစ်တယ်။ Now NLD ကခုနကအများကြီးအပြတ်ပတ်နိုင်နေပေါ့နော်။အဲ့တော့အဲ့ဒီနိုင်နေအနိုင်ရမှုကိုလိလူရှုပ်ပြီးတော့စန့်ကျင်ပြီးတော့ဒီ2021မှာဆက်အာနာတိန်းတာဖြစ်တဲ့အတွက်ကြောင့်မလို့ဒီ2008အခြေခံဥပဒေကဟိုပြတ်သွားပြီလို့ကျွန်တော်ကတော့အဲ့လိုပဲသတ်မှတ်တယ်ပေါ့။ချစ်တို့ဘလို့ပဲဥပဒေအကြောင်းအရာပြောတို့ပြောတဲ့အကြောင်းအရာတွေပေါ့နော်။ဒီစစ်အာနာတိန်းမှုကြောင့်ပြောရအခြေခံဥပဒေထဲမှာဘလို့မှရှာမတွေ့ဘူး။အဲ့တော့တို့လုပ်နေတာကဒီဆက်အနာသိမှုကခုနဥပဒေအကြောင်းကလုပ်တယ်ဆိုတာကိုလက်ခံနိုင်တဲ့ဟာတခုမှမရှိဘူးပေါ့နော်ဟိုအထောက်အထားမရှိဘူးအဲ့တော့ဒီ2008ကိုကြော်လွန်ပြီးတော့အနာသိနေဆိုတဲ့ကဒီ2008ခုနကဒီအခြေခံဥပဒေကပြတ်သွားပြီပေါ့ပတ်သက်သွားတာဖြစ်ဖြစ်ကြောင်းမလို့ခုနကကျွန်တော်ကခုနကဒီ2020မှာအနိုင်ရခဲ့တဲ့ရွေးကောက်ခံရတဲ့ပါတီတွေခုနကအနိုင်ရခဲ့တဲ့ပါတီတွေလူထုရဲ့ဆန္ဒကိုလေးစားတယ်ဒါပေမဲ့ဒီချိန်မှာနိုင်ငံရေးအရာကျွန်တော်ကဘာမြင်လဲဆိုရင်ဟိုဂျာဖြတ်ဟုတ်လားအစိုးရတရက်လို့အော်အဲ့ဂျာဖြတ်အစိုးရဆိုတာလေဒီစစ်ကောင်စီမဟုတ်ဘူးပေါ့နော်ကျွန်တော်ပြည်သူလူထုလက်ခံနိုင်တဲ့ဂျာဖြတ်အစိုးရတရက်လို့ပဲနောက်ပြီးလို့ရှိရင်အဲ့အစိုးရရဲ့ခုနကတာဝန်ကအနည်းဆုံး6လတစ်နှစ်လောက်တာဝန်ယူပြီးတော့ကျွန်တော်တို့ဒီပြည်သူတရက်လုံးလိုလားတဲ့ Federal Democracy အခြေခံဥပဒေကိုရေးဆွဲရမယ်ပြီးလို့ရှိရင်အဲ့ရေးဆွဲထားတဲ့အခြေခံဥပဒေနဲ့ကျွန်တော်ရွေးကောက်ပွဲပေါ့နော်ပြန်ကျင်းပရမယ်ပြတ်ပေါက်ပြီးတော့အနိုင်ရတဲ့ပါတီကိုအာဏာအပ်ရမယ်ပေါ့နော်ဒါကကျွန်တော်မြင်တဲ့ဒါနိုင်ငံရေးလမ်းစဉ်ဖြစ်တယ်ဟုတ်ပါတယ်ဟုတ်ပါတယ်အဲ့တော့ကိုနီကြီးကျွန်တော်ဖြတ်ပြီးတော့မေးတာလည်းမဟုတ်ပါဘူးဗျာအဲ့ဒါကတော့ကျွန်တော်တို့ဒါနိုင်ငံရေးမှတ်မျှော်ချက်ပေါ့ဗျာဆိုတော့လက်ရှိအနေအထားမှာကလည်းဟိုခုနကတော့လည်းတိုက်ရပါသွားယူရဲကဲသွားယူရဲလို့ဆိုရဲဝေဖန်မှုတွေရောပါတယ်ရောပေါ့နော်ဆိုတော့အဲ့ဒီလိုနိုင်ငံရေးထွက်ပေါက်မျိုးကရော
ဖြစ်နိုင်တဲ့အခြေအနေမျိုးရှိရလားချီလာအောင်ပေါ်လာအောင်ပေါ်လာတဲ့ဟာတွေစစ်ခွေးဆိုပြီးတော့ပဲဖြစ်ကြအောင်မလားပေါ့နော်အဲ့ဒါလေးလည်းကိုနီကီနည်းနည်းပေါ့ကိုနီကီအမြင်လေးတွေနည်းနည်းမျှဝေပေးပါဦးမြတ်ဟိုတိုင်းရကပစ္စည်းတော့ခွဲတာကခုနကဒါအာနာရှင်ရဲ့လက်ကွက်ပေါ့နော်သူတို့စစ်တပ်ကကြည့်ကအာနာသိမ်းတယ်ဆိုတာကိုမလုံးချင်တဲ့အတွက်ကြောင့်မလို့ဟိုဝေစုဖမ်းမဲ့လူတွေနဲ့ဒါမျှပြီးတော့ဟိုတိုင်းရပါပစ္စည်းခွဲတဲ့သဘောမျိုးလောက်ကြတော့ဒါပေမဲ့အဲ့လုံရက်ကအောင်ပြင်မလားဆိုတော့ကျွန်တော်ကခုလက်ရှိမှာအောင်မြင်မယ်လို့လုံးဝမယူဆအောင်။ဘာကြောင့်လဲဆိုရင်ခုလက်ရှိလူတို့ပေါ့နော်။လမ်းပေါ်ထွက်နေတဲ့လူတို့ရဲ့ဆန္ဒကပါလဲဆိုရင်သူတို့ပူပူနွေးနွေးခဏအောင်ကဒီရွေးချယ်တင်မြှောက်ထားတဲ့အစိုးရကိုပဲအာဏာရစေချင်တယ်ဆိုတဲ့သဘောမျိုးတွေးရတယ်ပေါ့နော်။ဟိုသူတို့တောင်းဆိုတဲ့အထဲမှာပါတယ်။အဲ့တော့သူတို့ကခဏအောင်ကကြည့်လိုက်လို့ရှိရင်ဒီသွားပြီးတော့ဝေစုခွဲတဲ့လူတွေကဝေစုတောင်းတဲ့လူတွေခွဲတဲ့လူတွေကြည့်လိုက်လို့ရှိရင်သူတို့ကလက်ရှိရွေးကောက်ပွဲမှာအနိုင်ရထားတာမျိုးခဏအောင်ကလူတို့ထောက်ခံမှုရထားတာမျိုးမရှိဘူးပေါ့ဒါပေမဲ့ဟိုကျွန်တော်ကတခုသုံးသပ်တာကပါလဲဆိုရင် NLD ရဲ့လိုအပ်ချက်ကတော့ democracy မှာအင်္ဂလိပ်လိုပြောလို့ရှိရင် inclusion နဲ့ exclusion ပေါ့နော် democracy ရဲ့သဘောတရားကိုကတော့အနိုင်ရသွားတဲ့လူတွေကအာဏာရပြီးတော့ဟိုရှုံးသွားတဲ့လူတွေကအာဏာမရဖြစ်တာကိုအပြင်ထွက်သွားတဲ့ဟာမျိုးဖြစ်တယ်အဲ့တော့ကျွန်တော်က democracy တိဆောက်နေတဲ့အချိန်မှာနိုင်ငံတိဆောက်နေတဲ့အချိန်မှာအနိုင်ရတဲ့အချိန်မှာမောက်မာမျိုးမဟုတ်ဘဲနဲ့အဲ့တော့နိုင်ငံရေးအင်အားစုတွေပေါ့ကျွန်တော်ကပြောလဲဆို Democratic Alliance လို့ပြောရပေါ့เนาะဒီ Democracy Army အင်အားစုတွေကိုစုစည်းထားနိုင်တဲ့အနေအထားမျိုးရှိတယ်ဒါပေမဲ့ရှိခဲ့တယ်ပေါ့เนาะဒါပေမဲ့အဲ့ဒီအချိန်မှာပြည်ဝင်တဲ့ကိစ္စရဲ့မျိုးတွေဖြစ်ခဲ့တဲ့အတွက်ကြောင့်မလို့ကိုယ့်ရဲ့အင်အားတွေကသူများရှိကိုရောက်သွားတာပေါ့အဲ့တော့ဆိုလိုချင်တာကပါလဲဆိုရင်ကျွန်တော်ကဟိုလူတို့ကဘလောက်ပဲထောက်ခံထောက်ခံနိုင်ငံရေးအရာ Democratic Alliance ဆိုရဲကျွန်တော် Democracy ကိုကျွန်တော်တောင်းနေကျွန်တော်က Democracy ကရွှေစေ Democracy ပဲလေ2008ဒီအခြေခံဥပဒေမှာဟိုကစစ်တပ်ကအာဏာသိမ်းထားပြီးသားသူတို့က25ရာခိုင်နှုန်းယူထားတယ်အရေးကြီးတဲ့ဟိုကလုပ်ထားပြီးသားအာဏာသိမ်းထားပြီးသားအဲ့တော့အဲ့ဒီလူမျိုးအခြေအနေမျိုးမှာပြည်သူလူထုတရားလုံးဝထောက်ခံတယ်ဆိုပြီးတော့ခုနမန်မတက်ဖိုင်းနေတခြားဒီ Democratic Alliance Forces တွေပေါ့နော်ဒီအင်အားတွေနဲ့မဟာမိတ်ဖွဲ့ဟာမျိုးနဲ့လုတ်ခဲ့မယ်ဆိုလို့ရှိရင်ဒီအခြေအနေမှာဟိုအတိုင်းအတာတစ်ခုထိဟိုဟိုတမျိုးအခြေအနေတစ်ခုပြောင်းနိုင်တယ်ပေါ့နော်ဒါပေမဲ့ဟိုပြီးခဲ့တဲ့9နှစ်ကိုကျွန်တော်ကြည့်တဲ့အခါကျတော့ဘာတွေ့လဲဆိုရင်လူမျိုးထောက်ခံမှုအများဆုံးရတယ်ဆိုပြီးတော့မန်တက်ပြီးတော့ခုနကဒီ Democratic Alliance မဟာမိတ်ဖွဲ့ရမယ်ကိစ္စမှာပြက်ရွေးနဲ့ဟိုပြက်ကွက်တဲ့ဟာမျိုးဖြစ်တဲ့အခါကျတော့ဘာဖြစ်လဲဆိုရင်ခုနကကိုယ်မဟာမိတ်ဖြစ်နိုင်တဲ့လူတွေကကိုယ်ရင်သူနဲ့သွားပေါင်းတဲ့အနေအထားမျိုးဖြစ်တာမျိုးတွေ့ရတယ်ပေါ့နော်ဒါပေမဲ့ဒါကလည်းဒါတို့ရဲ့နိုင်ငံရေးအရာရွေးချယ်မှုပဲခုနကလူတို့ရဲ့ဆန္ဒကိုစန့်ကျင်ပြီးတော့ခုနကအာဏာသိမ်းတဲ့စစ်တပ်နဲ့သွားပေါင်းနေဆိုတဲ့ဟာကဒါတို့ရဲ့ဟိုဟိုနိုင်ငံရေးလမ်းကြောင်းကဒါတိတ်သွားပြီပေါ့နော်ဘယ်တော့မှလူတို့ထောက်ခံမှုနဲ့လူတို့ရဲ့ဒီခုနကဟိုထောက်ခံမှုကိုပြန်လဲရရှိမှာမဟုတ်တော့တို့နိုင်ငံရေးကတိတ်သွားပြီပေါ့ဒါပေမဲ့ဟိုအဲ့ NLD ကိုအားလို့အားမလို့အမေရဖြစ်တာကကိုယ့်ရဲ့မဟာမိတ်အင်အားစုတွေကိုစုဆောင်းနိုင်ခဲ့ရဲ့တန်းနဲ့မလုပ်ခဲ့တာကအဲ့ဒါကိုယ့်ရဲ့အားမဲ့ချက်တစ်ခုပေါ့ဒါပေမဲ့ဒီချိန်မှာဒါတွေကိုပြောနေလို့ရှင်လဲကျွန်တော်ရှေ့မရောက်မှာစိုးတယ်ပေါ့နော်ခုလက်ဟိုနိုင်ငံရေးမူအရဟိုကျွန်တော်တို့ပြတ်သားဖို့လိုနေတာကဒီ2008ပေါ့နော်ခြေဦးအောက်ထဲကိုကျွန်တော်တို့ပြန်သွားလို့မရဘူးဟုတ်လား2020မှာဒီ NLD အနိုင်ရခဲ့တာဟုတ်တယ် NLD ကကျွန်တော်လူလူထောက်ခံမှုအပြည့်အဝရထားပြီးသားပဲဘယ်ချိန်မှာပဲဖြစ်ဖြစ်ရွေးကောက်ပွဲလုပ်လို့သူတို့ဟိုအနေနဲ့အများနိုင်မှာပဲအဲ့တော့ဒါပေမဲ့ကျွန်တော်တို့လိုနေတာကဘာလဲဆိုလို့ရှိရင်ခုနကဒီဒီမိုကရေစီတန်တန်ဘိုးတွေလူခွေတန်ဘိုးတွေခုနကဒီဖက်ဒရယ်တန်ဘိုးတွေနဲ့တိုက်ညီတဲ့အခြေခံဥပဒေတစ်ခုလိုတယ်အဲ့လားမသားလေးခုနတိုင်းသားတွေကလည်းလက်ခံနိုင်မယ်ခုနကလူမျိုးပေါင်းစုံပေါ့နော်အကုန်လုံးကလက်ခံနိုင်တဲ့ဟိုအခြေခံဥပဒေတစ်ခုဖြစ်မယ်ဆိုလို့ရှိရင်ကျွန်တော်ကဒီစစ်အာဏာသိမ်းမှုကိုလည်းနောင်နောင်နေမှာကျွန်တော်တို့ဟန်သားနိုင်တဲ့ဥပဒေမျိုးဖြစ်ရမှာပေါ့နော်အဲ့လိုမျိုးဆိုလို့ရှိရင်ဟော NLD ပြန်ပြီးတော့ရွေးကောက်ပွဲဝင်လဲဆိုရင်တို့အနေနဲ့များတော့နိုင်ပါပဲအစိုးရဖွဲ့နိုင်ပါပဲဟိုဒါပေမဲ့ခုနကတိုင်းသားအားလုံးပေါ့နော်ဟိုတခြားအတိုက်ခံတွေဒီမိုကရေစီအင်အားစုတွေအားလုံးလက်ခံနိုင်တဲ့ကျင့်နိုင်တဲ့အခြေခံဥပဒေမျိုးဖြစ်မယ်ဆိုလို့ရှိရင်တော့ဒါပို့ပြီးတော့ကောင်းတယ်ပေါ့အဲ့တော့ကျွန်တော်မြင်တာကခုနကနိုင်ငံရေးအရာခုလက်ရှိအထွေထွေတပိတ်ကြီးဖြစ်နေတဲ့အချိန်မှာကျွန်တော်တောင်းဆိုမှုတစ်ခုလိုတာအဲ့2008ခြေဦးအောက်ကိုပြန်မသွားတော့ဘဲနဲ့ခုနကဒီဈာပြတ်အစိုးရဆိုတာလေ NLD ရဲ့လူတွေပါလို့ရတယ်ဟောအဓိကကဟိုယုံကြည်စိတ်ချရပြီးတော့ခုနကစိတ်ကောင်းစီမဟုတ်ဘူးပေါ့နော်ယုံကြည်စိတ်ချရပြီးလူတို့လက်ခံနိုင်တဲ့လူတွေနဲ့ဖွဲ့စည်းထားတဲ့ဂျာဖြတ်အစိုးရကိုကျွန်တော်တို့6လတနည်းလုပ်ဖို့လိုတယ်ပြီးလို့ရှိရင်အဲ့ဒီအစိုးရနဲ့ဥဆောင်ပြီးတော့ကျွန်တော်တို့ဒီ Federal Democracy ဟိုကျွန်တော်တို့ခုနကခြေဥပေါ့နော် Federal ဒီဟိုအခြေခံဥပဒေကိုရေးဆွဲဖို့လိုတယ်
ไอ้ยื้อซ้วยปี้อ่ะเนี่ยคุณน่ะยึกก็ป่วยเปลี่ยนจิ๊บป่ะมั้ยဆိုလို့ရှင်ဒါဟိုဒါကျွန်တော်တို့ရဲ့နိုင်ငံရေးတန်းတိုင်ဖြစ်တဲ့နေပေါ့เนาะဟုတ်ကဲ့ဟုတ်ကဲ့ခုလဲရောကိုနေကြပြအဲ့တော့ဒါကျွန်တော်တို့ကစဉ်းစားချက်တစ်ခုအနေနဲ့ကျွန်တော်တို့ကစဉ်းစားတာပါဗျာဆိုတော့လက်ရှိအနေအထားမျိုးမှာလည်းခြေကံဥပဒေပြတ်သိမ်းမာပြီးပြက်ပြဲသွားပါပြီလို့အဲဒီအနာသိန်းစစ်ကောင်စီကလည်းအဲ့လိုပြောကြတာမျိုးမရှိဘဲနဲ့ဒီဟာကြီးကအတီးရှိနေပါတယ်ဆိုတာမျိုးပေါ့เนาะပြီးတဲ့အခါမှာကျွန်တော်တို့အဲယူကောက်တမြောက်ခံလွတ်တော်ကိုယ်စားလှယ်များအစုဖွဲ့လို့ကျွန်တော်တို့ပြောလို့ရမယ်အဖွဲ့ကလည်းခြေကံဥပဒေပေါင်းအတွင်းမှာပဲရှိနေသေးတဲ့အနေအထားမျိုးကိုကျွန်တော်တို့မြင်ရတော့ပေါ့နော်ဒါဟိုတရားဝင်ထုတ်ပြန်ချက်တွေရမြင်ရတာမျိုးကိုပြောတာပါဗျာဆိုတော့ဟိုပြင်မာတော့ဘယ်လိုရှိမလဲတော့ကျွန်တော်တို့မပြောတတ်ဘူးပေါ့နော်ဆိုတော့အဲဒီလိုအနေအထားမျိုးမှာနိုင်ငံတကာရဲ့တိုက်တွန်းမှုကြောင့်တောင်းဆိုမှုကြောင့်ဆိုပြီးတော့အတိုင်းနိုင်ငံတို့ကိုပြန်လွတ်ပေးပြီးတဲ့အခါမှာပုံနေမြဲကြားနေမြဲပြန်သွားကြမယ်ဆိုရင်ရောကျွန်တော်တို့ရဲ့လူမှုလှုပ်ရှားမှုကြီးက2008ကြီးကို approve ပေးလိုက်တဲ့အဲဟိုထုတ်ဖော်မှုကြီးများဖြစ်သွားနိုင်မလားပေါ့နော်ဒါလည်းကိုနီကီဘယ်လိုသုံးသပ်မိတော့များဒါလည်းဆွေးနွေးပေးစေလိုပါတယ်ဟိုအများကြီးစိတ်ပူတယ်ပေါ့နော်ဒီ2008ကိုပြန်သွားမယ့်ကိစ္စရဲ့ကိုကျွန်တော်ဒီလူခွင့်ရှူတော့ရရောကျွန်တော်ပုတ်ပြီးကအရာရောအများကြီးစိတ်ပူတယ်အဲ့တော့ဆိုလိုချင်တာကဒီရွေးကောက်ခံပေါ့နော်ဒီရွေးကောက်ပွဲကနေပြီးတော့တင်မြောက်ရွေးချက်ခံလိုက်ရတဲ့လူတွေရဲ့ mandate ပေါ့နော်အဲသူတို့ရဲ့ mandate နဲ့လုံပိုင်ခွင့်ရတာဟိုလူတို့ကဒါ mandate ပေးလိုက်ပြီးသားသူတို့ရွေးချက်ပြီးသားအဲ့မှာအငင်းပွားစရာမရှိဘူးဒါပေမဲ့တခုအငင်းပွားစရာရှိတာကဟိုအခြေခံဥပဒေအောက်မှာဒီဘောင်ပေါ့နော်2008ခြေဥအောက်မှာခုနကဒီဘောင်ထဲမှာကစားရမယ်ဆိုတဲ့ဟာအဓိပ္ပာယ်မရှိဘူးဘာကြောင့်လဲဆိုရင်ကျွန်တော်တို့ကဒီအခြေခံဥပဒေကလက်ခံနိုင်စရာအကြောင်းမရှိတဲ့အတွက်ကြောင့်အဲ့တော့သူတို့ရဲ့ mandate ပေါ့နော်လူတို့ကနေရွေးချက်တင်မြောက်လိုက်တယ်ဆိုတော့အိစရက်ကဒါပြဿနာမရှိဘူးခုနလူတို့ကြိုက်လို့ဒါလူတို့ကရွေးချက်လိုက်အဲ့တော့သူတို့ကအဲ့ဒီလူတို့ကနေကြိုက်လို့ရွေးချက်လိုက်ရဲ့ရွေးကောက်ခံနေဖြစ်တဲ့အတွက်ကြောင့်မလို့သူတို့ကအခုအချိန်မှာဥဆောင်မှုနိုင်ငံရေးရဥဆောင်မှုပေးရမှာပေါ့နော်ဟိုဂျာပြတ်အစိုးရတော့တောင်းမရှိစင်ပြန်အစိုးရတော့မလောက်အောင်အခုအချိန်မှာကျွန်တော်တို့အားမလို့အားမရဖြစ်နေတာကဘာဖြစ်လဲဆိုတော့သူတို့ကဥဆောင်တဲ့နိုင်ငံရေးကိုဥဆောင်တဲ့ကစားကွက်မျိုးခုနလှုပ်ရှားမှုမျိုးမတွေ့ရဘူးအဲ့ကြောင့်မလို့ခုဒီဘက်မှာကဘာဖြစ်လာလဲဆိုလို့ရှိရင်ခုနကလူတို့ပုံကြွားမှုနဲ့လူတို့ခုနကဒီဟိုတိုက်ပွဲတွေဖြစ်လာအဲ့တော့ဒီအရေးခုနကဘာဖြစ်လဲဆိုရင်ကျွန်တော်တို့စိတ်ပူတာကတကူကတော့ခုနကခြေဦးအောက်ဟောနေပေါင်းရှစ်ခြေဦးအောက်ကိုပြတ်မသွားတဲ့ဘောနော်ဟုတ်ဒီမှာဟုတ်ကဲ့ဘုရားအဲ့မှာဒါမဲ့ဒီ mandate အရာညှိုးဆောင်ကစားလို့ရတယ်ဘောနော်ဟိုခြေဦးကြောင့်မဟုတ်ဘဲနဲ့ဒီလူတို့ရဲ့ရွေးချယ်မှုကြောင့်အရာ mandate အရာစင်ပြိုင်အစိုးရဖွဲ့တာပဲဖြစ်ဖြစ်ဒါမှမဟုတ်ရှေ့ခေါက်တော်ကတချို့ကစားကွက်တွေလှတယ်ပေါ့နော်ဒီ central bank ကနေပြီးတော့ဒီစစ်ကောင်စီကနေပြီးတော့ခေါက်တော်ကျွန်တော်ငွေတိုက်စာချုပ်တွေရောင်းမယ်ဆိုတဲ့ကိစ္စမျိုးမှာသူတို့ကန့်ကွက်တဲ့ဟာမျိုးတွေအဲ့တော့ဆိုလို့ချင်တာကဒီအရေးကောက်ခံတင်မြောက်ထားတဲ့လူတွေရဲ့ဉာဏ်အမျော်မြင်ပေါ့နော်သူတို့ဘုံတော့ဘလောက်ကြီးမလဲညဘက်ဘလောက်ကျယ်မလဲတော့ဒီမဟာဗျူဟာအရေးအကြပေါ့နော်ဘလောက်ကစားနိုင်မလဲဆိုတဲ့ဟာတွေကအရေးအကြီးတယ်ပေါ့ခုကကျွန်တော်တို့ကဘာဖြစ်နေလဲဆိုရင်ခုဒီလူတို့တိုင်ဝဲကကျွန်တော်ဒီမြန်မာပြည်ရဲ့ခုနလူတို့ရဲ့အနာဂတ်တိုင်းပြည်ရဲ့အနာဂတ်ကျွန်တော်မျိုးဆက်ရဲ့အနာဂတ်ကိုပုံအောလောင်းထားတဲ့ပွဲဖြစ်တယ်ပေါ့နော်အဲ့တော့ဒီလိုပွဲမျိုးကခုနကဒီကစားနေတဲ့လူတွေတူတူရဲ့နိုင်ငံကြီးရဒီဥစားမှုပေးနိုင်တဲ့လူတွေခုနကပြည်သူကနေရေးချယ်တင်မြောက်ခံထားတဲ့လူတွေရဲ့ခုနကကျွန်တော်ပြောလို့အုံနောက်ကြီးရဲ့ခုနကရင်ပတ်ကြီးရဲ့နှလုံးသားကြီးရဲ့ဆိုတော့ကိစ္စရမျိုးတွေကအရင်အရေးကြီးတယ်ပေါ့ဒီချိန်မှာခုနကနှလုံးကြီးခုနကညံရင်နဲ့တိုက်ရတဲ့ပွဲဖြစ်တယ်ပေါ့ခုနကကျွန်တော်ကဒီပွဲမှာခုနကရန်သူကိုနဲ့တိုက်နေတဲ့အချိန်မှာကျွန်တော်တို့ဘက်ကအားမလို့အားမရတာရှိတယ်ခုနကအားနေချက် capacity ဘိုင်းဆိုင်ရာရှိဒါပေမဲ့ဒီဟာတွေကိုကြော်လွားဖို့ဆိုရင်ကျွန်တော်တို့ကဒီပူပေါင်းဆောင်ရွက်မှုတွေညှိနှိုင်းမှုတွေအချင်းချင်းအပြန်အလှန်ခုနကဖိမဆောင်ရွက်တဲ့အစ္စရေးတွေလိုတယ်ပေါ့နော်အဲ့တော့ကိုနီကပြအခုကျွန်တော်တို့ရဲ့ revolution ကကျွန်တော်တို့ကနားလဲပါတယ်ဗျအဲကျွန်တော်တို့ရဲ့ဒါဘဝတွေပါရင်းပြီးတဲ့အခါမှာဒီဟာမျိုးတွေကိုဆောင်ရွက်ခဲ့ကြတယ်ဆိုတော့ပြီးတော့အရင်ကဖြစ်ပေါ်ခဲ့တဲ့ revolution တိုင်းမှာကျွန်တော်တို့တွေပြည်သူလူထုတွေပါဝင်ဖြတ်သန်းခဲ့ကြတယ်ဆိုတာလေအားလုံးပုံအောင်အပ်ပြီးတော့အကုန်လုံးအပွန်ပဲအဆုံရှုံခံပြီးတော့ကျွန်တော်တို့စည်းခဲ့ကြရတာတွေကြီးပါပဲဗျာဒါပေမဲ့ကျွန်တော်တို့အမယဘွေရာအဟိုပြီးခဲ့တဲ့ကာလတွေမှာကျွန်တော်တို့တွေးကြုံခဲ့ရတာမျိုးတွေလည်းရှိပါတယ်ဗျာဆိုတော့
ပြီးလဲပြီးသွားရောငါလုတ်ကြတာငါလုတ်တာမှန်သမျှဒီမိုကရေစီငါကလူလူအစိုးရငါလုတ်သမျှထောက်ခံကြဆိုတဲ့အချိုးမျိုးတွေနဲ့ပဲအဲပြည်သူလူလူထောက်ခံမှုရှိတယ်ဆိုတဲ့ဟာမျိုးနဲ့ငါပြတာဒီမိုကရေစီပဲဆိုတာမျိုးတွေလုတ်တာမျိုးတွေလည်းကျွန်တော်တို့ခံခဲ့ရတော့အဲ့ဒီလူမျိုးတွေသာထပ်ဖြစ်ခဲ့အောင်မယ်ဆိုရင်ရောကိုနီကီဘလောက်ထိကျွန်တော်တို့အဆုံးရှုံးကပိုဆိုးပါအောင်မလဲဗျအဲ့တော့ဟိုဒီအမားတော့ကျွန်တော်အခုလက်ရှိမျိုးဆက်တက်ပေါ့နော်ဟိုတို့ခေါ်တို့တို့ပြောရဲဒီ generation z ကိုကျွန်တော်အများကြီးယုံကြည်တယ်အဲယုံကြည်ရဆိုတော့ဘာလို့ပြောလို့ဆိုလက်ရှိလူငယ်တွေကအရင်ကိုခုနကတို့တို့သူကပြေးခေါ်မော်တွေငါလှုပ်ရှားမှုတွေကိုကျွန်တော်လေ့လာကြည့်တဲ့အခါကျွန်တော်အရင်မျိုးဆက်ဟို sorry အရင်မျိုးဆက်ဟောင်းနေပေါ့နော်ဟောင်းဆိုကျွန်တော်ရှစ်တော်တော့အတူရဲ့စဉ်းစားမှုတို့ဟောဖြစ်တာတော့အရင်ကြီးမြောက်ပြောတာမဟုတ်ဘောနော်လူငယ်တွေရဲ့စဉ်းစားရဲ့လှုပ်ရှားမှုတွေကခုနကအရင်ကိုအားရစရာကောင်းတယ်ဘောနော်ဟိုတို့ရဲ့ဘေးခေါ်စဉ်းစားမှုတွေကအရင်ကိုတီထွင်ဆန်းသစ်ပြီးတော့တို့ကဒီစစ်အာဏာသိမ်းမှုနဲ့ခုနကဒီစစ်အာဏာရှင်စနစ်ကိုခါခါတိပီးတို့ဆန့်ကျင်ဆန့်ကျင်တာတွေ့ရတယ်ပါဆိုလို့ကျွန်တော်ပါလဲဆိုရင်ခုနဒီဆက်အနာတိမ်မှုကတို့ဒီမျိုးဆက်ပေါ့နော်ကျွန်တော်ဒါပြောမယ်ဆိုရင်ဒရိုင်းပြီလုံးပါပဲဒီကျွန်တော်ပြည်သူလူထုရဲ့အနာဂတ်ကိုလက်နဲ့ပြပြီးတော့ဒါဟိုတတိယအာဓမ္မဓမြတိုက်သွားတဲ့ကိစ္စရက်ကိုလို့ကျွန်တော်ပြည်သူတရားလုံးကလက်မခံနိုင်ဘူးပေါ့အဲ့အတွက်ကြောင့်လို့တိုက်ပွဲတွေဒါလူထုတိုက်ပွဲတွေဒါပေမဲ့လူထုတိုက်ပွဲတွေမှာကပုံစံမျိုးစုံလည်းရှိတယ်ပေါ့နော်အဲ့တော့တို့ခေါင်းဆောင်ဟိုခေါင်းဆောင်မှုမှာလည်းပုံစံမျိုးစုံလည်းရှိတယ်အဲ့တော့ကျွန်တော်ကတော့ဘာမြင်လဲဆိုလို့ရှိရင်ကျွန်တော်တို့ကဆုံးရှုံးမှုထဲဟိုကျွန်တော်ကဟိုပန်းတိုင်နဲ့ဟိုရမန်းချက်ပန်းတိုင်နဲ့အောင်မြင်မှုပဲကျွန်တော်မြင်တယ်ပေါ့ဘာကြောင့်လဲဆိုရင်ကျွန်တော်ကဟိုကျွန်တော်ကအရှုံးဆိုတာကိုဒီတိုက်ပွဲမှာအရှုံးဆိုတာကိုကျွန်တော်မစင်စားလဲမစင်စားကြည့်ရဘူးမတွေးလဲမတွေးကြည့်ရပေါ့အဲ့ကျွန်တော်ရှုံးတယ်ဆိုတာရဲ့ဟယ်လိုဆရာเออฮัลโหลเออว่าเยอะกูกูนิกิบักก็ทิปပြီးတော့ဟိုပြုတ်သွားလို့ဗျဟယ်လိုเออဗီဒီယိုမမြင်ရတော့တာဗျဟယ်လို connection จ่าวะเออจ่าတော့เอาแม้สรุปขณะนี้อูเนี่ยโหว่าเราโหว่าတော့โหว่าไปတော့ชิอืมขณะเลยเปียจนขอเปียเปลี่ยนตัดล่ะ connection ยัดตัวเลยอ๋อเออโหยาบียาบีเปียเปลี่ยนเลยว่ะครับဟုတ်ကဲ့ဘုရားဆိုတော့အမကိုဆိုတော့ဗျာကျွန်တော်တို့ကအခုအချိန်နေလို့မျိုးကြတဲ့အခါမှာကျွန်တော်တို့ကနိုင်ငံရဲ့လူခွင့်ရေးတို့ဒီမိုကရေစီလူခွင့်ရေးကကွယ်စောင့်ရှောက်မှုတို့နိုင်ငံတကာအကူအညီတို့ကိုကျွန်တော်တို့ကပို့ပြီးတဲ့အခါမှာကျွန်တော်တို့ပြောဆိုလာကြတယ်ပေါ့ဗျာပို့ပြီးတော့မျိုးဟိုအကူအထားပြုလာကြတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့များမကြခင်ကာလလေးကာလတွေကပဲအတိုင်းမြန်ကန်ပုံကိုကရခိုင်ပြည်နယ်ကရိုဟင်ဂျာတွေအပေါ်ကိုအဲကျူးလွန်တဲ့ဟိုစိတ်ရာသွေးမှုတွေနဲ့ပတ်သက်လို့ရှိရင်လည်းသူကိုယ်တိုင်တဟိတ်အထိသွားပြီးတော့အဲကာကွယ်ပေးခဲ့သေးတယ်ဒါပေမဲ့လည်းဒီကြက်မတော်နယ်ကဒီလိုမျိုးပဲအဆုံးသတ်တယ်ဆိုတော့ဒီဟာမျိုးတွေကိုလည်းအခုဒါအာမေမေလွမြောက်ရေးဆိုတဲ့မသားဟိုကျွန်တော်တို့ထားပါမေမေလွမြောက်ရေးတိုက်ပွဲဆိုတာမျိုးနဲ့ဆင်နွှဲနေတာမျိုးတွေကလည်းရှိတော့အခုဒီမိုကရေစီတို့လူခွင့်ရေးတို့ဆိုတာတွေကိုကျွန်တော်တို့ရဲ့နားလည်မှုလက်ခံနိုင်စွမ်းကဘလောက်ထိဘလိုတွေများရှိဖို့များဒီဖြစ်ပေါ်နေတဲ့ revolution ဆက်အာဏာရှင်စနစ်ကြဆုံးရေးတိုက်ပွဲကနေပြီးတော့ကျွန်တော်တို့ဘာတွေ lesson learn လုပ်ဖို့များအရေးကြီးလို့ ਆ ပါမလဲဗျာဒါလေးလည်းပြောပြပါဦးအဲ့လေကျွန်တော်စိတ်ပူတဲ့အချက်တည်းမှာတစ်ခုပါတယ်ပေါ့နော်ဟုတ်အဓိကတော့ကျွန်တော်တို့မြန်မာလူထုကတကယ်တမ်းကျွန်တော်ဒီမိုကရေစီပေါ့နော်ဒီလွတ်လပ်ခွင့်နေနဲ့ဟိုအပြည့်အဝတရားရဂိုင်းတော့မရင်းနေသေးဘောเนาะအဲကျွန်တော်တို့2008ချိန်ကဥပဒေနဲ့ကျွန်တော်တို့2010မှာရွေးကောက်ပွဲတွေစရတယ်ဘောเนาะဒီမိုကရေစီအပြောင်းလဲတကယ်ကျွန်တော်တို့ပြည်သူလူထုရနေတာရွှေစီကျွန်တော်ရွှေအင်စီတောင်ဖြစ်တော့မယ်ရွှေရေရွှေဇိမ်ဘောเนาะဒီမိုကရေစီရနေတာဘောเนาะအဲ့တော့ရွှေဇိမ်လို့ပြောတဲ့အခါကျကျွန်တော်တို့ကအစ်စ်ကြီးမဟုတ်ဘောအတူဘောအတူရောဒီမိုကရေစီမှာဟိုပဲကျွန်တော်တို့ Python နဲ့လွတ်လပ်ခွင့်တွေရတယ်မီဒီယာလွတ်လပ်ခွင့်တွေတော့ကျွန်တော်ဒီ Civil Liberty လို့ခေါ်တဲ့လူထုလွတ်လပ်ခွင့်တွေတော်တော်များများဟိုဟိုအနေချင်းပေါ့နော်ဒါရခဲ့ကြအဲ့တော့ဒီတော့တင်မှာအဲ့တော့အဲ့အချိန်တော့တင်မှာတော့မှကျွန်တော်တို့ကဒီလွတ်လပ်ခွင့်တွေဟိုကျွန်တော်တို့စိုက်တယ်ပေါ့ဟိုဒါပေမဲ့ဒီနေရာမှာကခုနကဟိုဟိုဒီမိုကရေစီရဲ့တကယ်ပြည့်ဝတဲ့စံချိန်စံညွှန်းတွေကိုကျွန်တော်တို့ဟိုဟိုတရားရဂိုင်းလုံးကြီးထိတွေ့ခွင့်ရခဲ့တာမျိုးတော့မဟုတ်ဘူးအဲ့တော့ဆိုလိုချင်တာကဟိုဟုတ်တယ်ဒီ9နှစ်မှာ
ကျွန်တော်တို့ဒီအခြေခံ2008တကယ်ဥပဒေကြောင့်ရဲ့ပေးထားချက်ကြောင့်ပေါ့နော်ဒီဒေါ်စုကဒီသူတို့တစ်ဖက်သက်ပေါ့နော် NLD ကအဲ့ချိန်တုန်းကဒီစစ်တပ်နဲ့ရင်ကြားရှိရင်ကြားစိတ်ရေးပေါ့ဆိုလိုချင်တာကအဲ့ချိန်တုန်းရဲ့အနေထားကဘာဖြစ်လဲဆိုရင်ဟိုတော့ကဒီစစ်တပ်ကိုချော့ပေါင်းနေရတယ်ပေါ့နော်ဟိုစစ်တပ်အကြိုက်လိုက်လုံနေရတယ်ဆိုတော့ဟာမျိုးရှိတာပေါ့စစ်တပ်နဲ့တဲ့အောင်ပေါင်းနေမှာသူတို့ရဲ့အာဏာတည်မြဲမယ်ဆိုတဲ့အနေထားမျိုးရှိတဲ့အတွက်ကြောင့်မလို့ပေါ့နော်အဲကျွန်တော်ယူဆချက်ပေါ့အဲ့တော့အခြေခံဥပဒေ2008အခြေခံဥပဒေကအဲ့လိုမျိုးဖြစ်နေတာပေါ့အဲ့တော့အဲ့ချိန်မှာခုနကစစ်တပ်ကိုသွားပြီးတော့ဟိုကုကံနာတွေခုနကကာွယ်ပေးရတယ်လုပ်ခဲ့ရတယ်ပေါ့အဲ့တော့ကျွန်တော်တို့ဒီမှာမျက်နှာပြက်စရာဘာဖြစ်လဲဆိုလို့ရှိရင်ဒီအထူးသဖြင့်ရခိုင်ရေးမှာဆိုလို့ရှိရင်တော့ဒီလားအေးဟိုအချမ်းဖက်ခုနကအဖွဲ့အစည်းလိုကြီးညာတယ်ပေါ့နော်ဟိုစစ်တပ်ကြီးညာတာတဲ့ဒီ NLD အမှတ်တွေဟာနေလွတ်တော်ကနေပြီးတော့ကြီးညာတဲ့ဟာမျိုးပေါ့နော်နောက်အဲ့လိုမျိုးဥပဒေပြပြီးတော့တောင်းဆိုတာမျိုးအဲ့တော့နောက်မြောက်ပိုင်းအဖွဲ့တွေပေါ့နော်အဲ့လိုမျိုးလို့အချမ်းဖက်အဖွဲ့စုကိုကြီးနေအဲ့တော့ဘာဖြစ်လဲဆိုရင်တိုင်းသားတွေမှာဒီဒုတ်ညီနဲ့ဒုတ်ဆိုင်ဆိုတဲ့ပြဿနာပေါ့နော်ဟိုစစ်တပ်ကရိုက်လို့ရှိရင်လည်းနားတာပဲခုနက NLD ကနားတာပဲဆိုတော့ဒီဆွေးနွေးမှုတွေကျွန်တော်ဖြစ်လာတာတွေ့ရတယ်အဲ့တော့အဲ့ဒီ discourse တွေပေါ့နော်အဲ့ဒီဆွေးနွေးငင်းကုန်မှုတွေကိုကျွန်တော်လေ့လာကြည့်တဲ့အခါကျတော့ဘာကြောင့်လဲဆိုရင်2008ဒီပေးထားချက်အောက်မှာ NLD ကအာဏာရလာဖြစ်တဲ့အကြောင်းလို့သူတို့ရဲ့အခက်ခဲရပါဖြစ်လို့ဆိုရင်ခုနကသူတို့ရဲ့ဒီအနေထားကစစ်တပ်ကိုချော့ပေါင်းအောင်ပဲပေါ့နော်ဟိုစစ်တပ်ကိုချော့ပေါင်းမှသူတို့လက်ရှိအခင်းကျင်းထဲမှာသူတို့ဒါဟိုရတဲ့လောက်ဟိုဟိုဒီမိုကရက်တစ်ဒီ space ကိုရအောင်ယူမယ်ဆိုတဲ့သဘောမျိုးလုပ်ခဲ့တာမျိုးတွေ့ရတယ်ပေါ့ဒါပေမဲ့အခုချိန်မှာပါဖြစ်လို့ဆိုရင်ခုနကစစ်တပ်ကဘလောက်ပဲချော့ပေါင်းချော့ပေါင်း2020ခုနကပြည်သူလူထုရဲ့ဆန္ဒကိုစန့်ကျင်ပြီးတော့အာဏာသိမ်းတဲ့ကိစ္စရဖြစ်လာတယ်ဟုတ်ဆိုလို့ကျွန်တော်အောက်ချေဦးနေဆိုလို့ရှိရင်ဘယ်လိုမှအလုံးမဖြစ်နိုင်ဘူးအဲ့တော့ NLD ရဲ့မဟာဗျူဟာပိုင်းကိုကျွန်တော်ဒါကိုကိုညံမင်းမင်းကောက်လေးလာကြည့်တာဆိုတော့ Democratic Space ကို2008ချေဦးအောက်ကပြီးတော့ပေါ်မယ်ပြည်ရင်းကဒီ Fully Democratic ပေါ့နော်ဟို Democracy ကိုစစ်မှန်တဲ့အပြစ်ဝါတဲ့စီရမယ်လို့သူတို့ကယုံကြည်တဲ့သဘောမျိုးနဲ့တွားတာလက်ရှိဒါမျိုးဖြစ်လာတာဘာဖြစ်လဲဆိုရင်သူတို့တွားတဲ့ရွေးချယ်တဲ့လမ်းကြောင်းမှားရတယ်လို့ပဲနိုင်ငံရေးအရေးမှာရွေးချယ်တဲ့ကြောင်းမှားရတယ်လို့ပဲတော့တော့ဒါဘုံတက်လို့ရဟုတ်ကဲ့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 ကိုကြီးပြီးတော့နောက်တစ်ခုလေးကကိုနီကပြတစ်ဆက်တစ်ဆက်တည်းလည်းဖြစ်နေလို့ပါဗျာကျွန်တော်တို့မကြခင်ကပဲ NLD ရဲ့အစိုးရ9နှစ်သက်တမ်းယူခဲ့တယ်ဆိုတဲ့အချိန်ကနည်းနည်းနော်နော်တော့မဟုတ်ပါဘူးဗျာအဲ့ဒီမှာအခွင့်အရေးတွေရခဲ့ပါတယ်ဗျာဒါပေမဲ့လည်းဥပမာရခိုင်ချုပ်ချာအာဏာကြာဆုံးခြင်းဆိုတော့ဟိုမြောက်ဦးကဟာမှာလဲပြက်ခတ်ဒီစစ်တပ်ရဲ့ပြက်ခတ်ဖြိုခွင်းမှုကြောင့်မလို့ရခိုင်တိုင်းသားတွေအများပြားသိခဲ့ပါတယ်ဗျအဲတုန်းကဆိုရင်လဲ NLD ဆိုရအောင်ချုပ်နေတော့သူထောက်ခံတဲ့သူတွေကသိကြဆိုတာမျိုးတောင်မှပြောကြတာမျိုးတွေကျွန်တော်တို့ခဏခဏတွေ့ရပါတယ်ဗျဆိုတော့ပြီးတဲ့အခါမှာဆိုလို့ချင်းလဲအခုစန္ဒထုတ်ဖို့ပွဲရစာတိုင်းမင်းငံဖန်ခံတာလို့သာဒါတွေကဖြစ်နေတာမျိုးတွေပါဗျာထွက်လာရင်တော့မှစန္ဒပြလို့ရမရဆိုတာမျိုးတွေအားစကျွန်တော်တို့ကမေးရအောင်လေအဲ့ထောက်ခံနေတဲ့သူတွေကပါဒါမျိုးကိုသိတယ်ဟိုတဘာဝဘေးအန္တရာယ်စီမံခန့်ခွဲခွင့်ဟာမျိုးနဲ့ဥဆောင်သူတွေကိုအေးအေးယူပါလားတို့ဘာလို့တွေပါလော်ကြပြုကြအောင်မှာမျိုးတွေကျွန်တော်တို့အစ်မတမမှန်းဆမိနေပါလေဗျာဆိုတော့သူတို့သာအာဏာရနိုင်မယ်ဆိုရင်ပေါ့ဗျာဆိုတော့ဒါကကျွန်တော်တို့ဒီမိုကရေစီလူ့ခွင့်ရေး principle လားဘယ်လိုသဘောရတော့ကိုနီကီဟိုငါးနှစ်မှာသူတို့ရဲ့ဒီအလွဲမဆုံးမဟာမောလို့ကျွန်တော်ပြောလို့ရတာဗာပဲဆိုရင်ကျွန်တော်ဒီမိုကရေစီမှာကဒီဟိုဒီမိုတီဆန်စင်တင်ဆန်ဆန်မုန်းဆန်မုန်းနေရှိလူ့ခွင့်မှာလေလူ့ခွင့်ဆန်ကြင်ဆန်ညုံးနေပေါ့နော်ဆန်နှုံးနေရှိတယ်ပေါ့ဘယ်လိုလဲဗာပဲဆိုရင်ကျွန်တော်ကဘယ်အချိန်နေမှာလဲဖြစ်ဖြစ်ဒီဆန်နှုံးနေကိုကျွန်တော်ကပြစ်ပယ်လို့မရအောင်ဆိုတော့ဒီငါးနှစ်မှာခုနမဟာအမားကအဲ့ဒီမျိုးစေ့ပေါ့နော်ဒီဆန်နှုံးနေကိုလေးလာတင်ယူပြီးတော့ပြောစုကျူးစုပြောထောင်တဲ့အလေးချင်းတွေမရှိခဲ့ဘူးပေါ့နော်နောက်တစ်ခုကခုနကဟိုဒီ2008ခြေဦးအောင်မှာပတ်ပတ်ပေါ့နော်ဒီစနက်ကိုတော်ပြီးရင်ကြားဆိတ်ပြီးတော့သူတို့အကြိုက်လိုက်လုံနေခါကျတချို့ဒီမြောက်တော်ဖြင့်ဒီ democratic ဒီ value တွေပေါ့ကျွန်တော် democracy စံတန်ဘိုးတွေနဲ့လူ့ခွင့်တန်ဘိုးတွေကခုနကဟိုထောက်ပြတယ်လို့ပဲခုနကဒီ NLD အစိုးရ9နှစ်အောင်မှာဟိုခြေမွချက်စီးခံခဲ့ရတယ်ပေါ့နော်ဟိုကျွန်တော်တို့ဒီလူတွေတော်တော်များများကခုနလွဲမားတဲ့ဒီစံတန်ဘိုးတွေဟိုခုနကဟိုသူတို့
ตีตีปีไทยเนี่ยหาเร็วมาตีอย่างเราไปเนี่ยแล้วเราอยากได้หาเร็วด้วยอ่ะเพราะบาปเลยส่วนแต่ว่าอุบลเอียเราเด็กคนเราว่าวันนู้นโอ้โหดีสันต์โบเร็วไล่หน้าเสียมันรู้สุดเลยมีอะไรคนเราคิวไซเสียมันรู้สุดเลยมีอะไรจะมาเมียนจ้าอะไรบ่เพราะคุชิงมาบาปเลยเลยส่วนซึ่งโอ้เราลูดูแต่ตบอปเอาแต่เนี่ยทุกอ่ะบาลเลยส่วนเราดีดิโมคราซีสันตันโบรีเนี่ยลูกเขยตันโบรีอ่ะยังยืดเยื้อเนาะแต่ลูกเดียวกูมาเรียลูกเขยอ่ะมีสิ่งเดียวลูกเพื่อนที่คุณลงด่าเชิงเจ้าด่าเนาะด่ามามาเต็มด่าเกี่ยงสกันอะไรพวกมันส่วนเราคนเราว่าอีกเช่นมาเว็บพีพีแต่ยังได้บิดาเองมาเย่แม่เลยที่โอ้แล้วแม่เลยเยอะตาเปียวเว็บพีพีเยอะปีดูเดียวแต่ใครเขยอ่ะบีแล้วเนี่ยไอ้ตับไปพี่นี่ที่เสร็จกันเนี่ยจู่ๆมีสรุปเห็นได้จนเราปิดตัวเตี้ยลงบ่มาเชิงช้าหมู่เมื่อคนเราอยากให้ลิซ่าเปลี่ยนเปลี่ยนไปส่วนอยากให้มาดีลูกคนชอบมูลีเรื่องจารีผมมาพิจารณาจะรอที่พี่ด้วยมาในเรื่องลูเรียเราเนี่ยมาใส่มือส่วนนี้แก่จารีเราคู่ดีอะไรพี่ว่าคนเราอยากให้ว่าเนาะที่จนเราดีไต่มาดีบ่กงเนาะอยากให้พี่มาที่เด็กได้การกงเนาะที่คนเราจะดีแต่ในไอ้ไต่ไปพิจารณาเฉยมาพิจารณาทาร์วีเนาะแข่งกันลูกคนชอบปอมูรีพิจารณาเนาะแล้วมีพิจารณาเฉยมาก็พิจารณาส่วนแต่โมรีมาขันมูรีบ่เนาะปริ้นเปอร์รี่ไต่มาเนี่ยจะรู้ก็พิจารณาเฉยคนงานเนี่ยมาเตชายีบ่เนาะที่ลูกคนสันต์โมรีเดโมคราซีสันต์โมรีพิสูจน์โอท้าวนั่งแก่จ้าก็สมจริงนะตอนเส้นสุจีอะแต่แก moral authority บ่เนาะปีดูรู้ทุกคนละแค่ไหนเนี่ยกองทัพเดียวพิเคบีดอไอสันตันโบรีโฮสันพิยาปกูพิเคบ่เนาะไม่ยากที่นายแกรามิโอจันโอลีลาเกรียสิอะแล้วตอนนายแกตะกาคุชิงมาตู้โฮพันซีป้ายาฮามิโอชิบิเป็นเลยขนาดว่าเย็นนี้บ่เนาะโฮตู้ลุกไปว่าสุดยังโดนท้อสุดเลยฮามิโอเลยเต็มตัวอ่ะบ่อีเดียร์เองมันมาจ้าบ่เนาะแต่คู่เวจันโอคุเลชิบ่จ้าเนี่ยอะไรส่วนยิ่งมาปีดูรู้เนี่ยตัวเองโฮเนาะตาเรชิบิโอยิ่งมาปีดูรู้เนี่ยดิโมคราซีเยอะบ่ดีไต้เว่ยท้าวแข่งเนี่ยสุดยามิโอตัวอะไรตู้โฮเลปเปียท้าวแข่งเนี่ยอีสายมิโอมาตัวอ่ะแล้วสรุปจันโอตัวดีตัวเองยุ่งเฉยมัวนะท้าวเสดิเชียวเอาตานี่ตั้วพี่รอบเนาะดิสแตมเนี่ยเดโมคราซีเปียงเลยลงมาเลยสรุปเช่นแต่เฉยมาเดโมคราซีโหพอสร้างได้มั้ยรู้เถียนน่ะบ่แกเนี่ยตัวตู้เนี่ยดิจนเราเพิ่นเนี่ยดิอ่ะอมาเองตะคู่อ่ะดิเดโมคราซีตัมโบฤลูกเขยตัมโบฤโหลิลุชุแก่เลยบ่เนาะดิยะไข่ไอ้เยตะคู่มันบ่เข้าเราดิกิเชมาเนาะดิสเปรย์เปลี่ยนขึ้นมาในเฉยมาบ่เนาะดิสเปรย์ช่องนี่ขึ้นมาเนาะไตป่วยช่องอะไรลูกเออโปรเยลูกเขยโหเลยลิลุชุแก่เนาะเพราะคุชิงมาเลยคุณนายเงินตะกาคนอ่ะตู้เนี่ยตู้ลุกเป็นรู้แต่ตองสูบไปไหมโอ้ยังยี่บ่เนาะอายุสุดเลยหามอยู่มันเปียร์เนาะเพราะฉะนั้นคุณนิกิโอ้ขนาดเลยแบบคุณนิกิจันโอรู้เลยแต่ชุดเลยฮะเรามาดิโมคราซีลูกคนเยอะสุราเนี่ยลูกคนเยอะสุราเนี่ยจันโอรู้ว่ามันเจนนัตเตอร์มีอากงดันซีเซสุรามีอยู่เลยจันโอรู้ลูกคนสิเรามาเอ็มดามาตุยยาบาร์เลยจ้ะสุราลูกคนเยอะชอบเอาหมู่เลยยานายเงินตะกาอัตยังวันนี้ก็เรามาအမိန်ညွှန်ကြားချက်နဲ့သွားတဲ့အဖွဲ့အစည်းတွေဖြစ်တဲ့အတွက်ဒီအမိန်တွေရဲ့တာဝန်ရှိတာဝန်ယူမှုတာဝန်ခံမှုဆိုတာမျိုးတွေပေါ်မှာဒါမူတည်ပြီးတော့အဲပြစ်ဘယ်လိုပြောမလို့ကျွန်တော်တို့ဒီ targeted sanction လို့ဟာမျိုးတွေဟိုကျွန်တော်တို့အဲ့လိုမျိုးတွေပဲချမှတ်ပြီးတော့ဆောင်ရွက်တာမျိုးတွေကျွန်တော်တို့ရှိပါတယ်ဗျဆိုတော့ကျွန်တော်တို့ကလူပွဲစည်းကအဟိုဟိုမဟိုဒါဒီဟာတွေမှာအကုန်လုံးတာဝန်ရှိတယ်ဆိုပြီးတော့ institution ကြီးတစ်ခုလုံးရောဆိုင်တာတွေရောမဆိုင်တာတွေရောအကုန်စစ်ခွေးဆိုပြီးတော့လုပ်တဲ့အတွက်အမိန်ညွှန်ကြားချက်မရှိဘဲနဲ့တောင်မှဟိုကဟိုဘယ်လိုပြောလဲကြိမ်နဲ့ရိုက်ရမယ့်ကိစ္စဒုံးနဲ့ရိုက်ဆိုတော့ဟိုရိုက်တတ်တာမျိုးတွေအထိလဲဖြစ်ကောင်းဖြစ်နိုင်တော့ကျွန်တော်တို့ democracy လူ့ခွင့်ရေးဆိုတာကဟိုကျွန်တော်တို့ကိုယ်တိုင်ရခြင်းရင်ကျွန်တော်တို့ကိုယ်တိုင်ဟိုဒီဟာကိုလိုက်နာဖို့ဆိုတဲ့တာဝန်ရှိပါတယ်ဗျဆိုတော့တာဝန်အဲ့ဒီတာဝန်တွေအပိုင်းကိုဆိုရင်ရောကျွန်တော်တို့အခုလိုအခြေအနေမျိုးတွေမှာဘာတွေများအလေးအနက်ထည့်သွင်းစဉ်းစားကြဖို့တွေများလိုအပ်ပါမလဲဗျ။ဟိုအကိုထောက်ပြတာအရင်မှန်တယ်မို့နော်ကျွန်တော်ခုနကအဆောက်မှာပြောသွားတဲ့အထက်မှာတစ်ခုပါပါလဲဆိုရင်ခုနနိုင်ငံရေးကောင်းဆောင်နေတော့ပြည်သူလူထုတရလုံးဝပေါ့ခုနကဒီအုံနောက်ကြီးပြီးတော့နှလုံးသားကြီးဖို့လိုတယ်ပတ်ကျဖို့လိုတယ်ပေါ့အဲ့တော့ကျွန်တော်ကိုယ်တိုင်လည်းတစ်ခါလေကြာ emotion ပေါ့နော်ခုနကဒီမန်လေးမှာခတ်တာတွေခုနကဒီနေပြီးတော့ဟိုကလေးမလေးကိစ္စလိုအမျိုးတော့ကျွန်တော်ကခုနကဒီဟို institution alive ပေါ့နော်ဒီ system မှာပါနေတဲ့လူတွေအကုန်လုံးကတော့လူဆိုးတွေမဟုတ်ဘူးပေါ့နော်ဒီဆက်အနာတွေလက်ကင်တော့မဟုတ်ဘူးဆိုတော့ကျွန်တော်ဒါယုံကြည်တယ်လက်လက်လက်ခံတယ်
အမေတခါလေးကြားလို့ရှိရင်ခုနကသူတို့ရဲ့လုပ်ရက်တွေကိုကြည့်ပြီးတော့ဖြစ်တဲ့ဖြစ်စဉ်တွေပေါ့ဗောနော်ကြည့်ပြီးလို့ရှိရင်သူတို့ဟို institution ကြီးတစ်ခုလုံးကိုခုနကဟိုမိသားစုဝင်တွေရောအကုန်လုံးပေါ့နော်အဖြစ်တင်တာမျိုးတွေရှိတယ်ပေါ့အဲ့တော့ဒါမဲ့ဒီချိန်မှာတခုကျွန်တော်ပြောချင်တာကျွန်တော်တို့ကဒီအာတမနဲ့ဓမ္မရဲ့တိုက်ပွဲစမ်းမှာကျွန်တော်တို့ကဓမ္မဘက်ကနေလေအမှန်တရားဘက်ကနေလေလူတွေဖြစ်တဲ့အကြောင်းကိုကျွန်တော်တို့မှာတော့ဒီ principle ပေါ့နော်မူတွေပေါ့အလုခွေစံချိန်စံနှုန်းတွေကိုကျွန်တော်တို့လေ့လာပြီးတော့ဒါတွေကိုခြံဆွဲဖို့လုပ်မယ်ဒီမိုကရေစီစံချိန်စံနှုန်းတွေကိုလေ့လာပြီးတော့ခြံဆွဲဖို့လုပ်မယ်အထူးဖြင့်မူတွေကိုခြံဖို့လုပ်တယ်အဲ့တော့မူခြံဖို့လုပ်တယ်လို့ပြောနေတယ်ကျွန်တော်ကိုယ်တိုင်ပဲတစ်ခါလေမှာခုန emotion အရာပေါ့ဟုတ်ကဲ့ emotion အရာခုနဟို HDY ပေါ်လာတယ်ဆိုလို့ရှိရင်ရဲမူကပြစ်လိုက်လို့ပေါ့နော်မော်လမြိုင်မှာလှုပ်တယ်ဆိုအဲ့လိုမျိုးနောက်ကိုလက်မိတာမျိုးတွေလည်းရှိတယ်အဲ့ဆိုလိုချင်တာကခုနကျူးလွန်တဲ့လူကဒါဟိုသူ့တာဝန်အရာပေါ့နော်အမိန်ပေးသူဆိုတော့လကောင်းတော့မရှိတခုခုကြောင့်တော့သူတာပေါ်လာတယ်ဒါပေမဲ့ခုနကသူနဲ့မဆိုင်တဲ့ဟိုတရက်ဒီကိစ္စနဲ့မဆိုင်တဲ့သူ့ရဲ့မိသားစုဝင်တွေကိုပြစ်မှတ်ထားမျိုးကိုလည်းခုချိန်မှာကျွန်တော်ဟိုတက်နိုင်တော့ရှောင်ကျင်နေတယ်ပေါ့နော်ဟိုဟိုတချို့တွေလည်းဒါစိတ်ခံစားချက်အရာခုနကဒီ social punishment ဆိုတဲ့သဘောမျိုးနဲ့လောက်တာမျိုးတွေလည်းရှိတယ်အဲ့တော့ဒီချိန်မှာကျွန်တော်မြင်တာကဘာလို့ဟိုပုံမှန်လေးပြောရမလဲဆိုကျွန်တော်တို့ဒီဘက်မှာမူခိုင်မှုလို့ခုနကဒီမိုကရေစီစံချိန်စံညုံးနေအလူပိန်စံချိန်စံညုံးနေနဲ့မူခိုင်ရမယ်အဲ့တော့နောက်တစ်ခုကဒီတိုက်ပွဲကခုနကစီလုံးဟိုစီလ်ဟို CMA ကတကယ်လည်းလက်နက်ပဲနောက်တစ်နက်တစ်ခုပေါ့ကျွန်တော်တို့ပြည်သူလူထုမှာကခုနကစီလုံးနေပေါ့နော်ညီညွတ်တယ်ဆိုတော့ဒီလက်နက်တစ်ခုရှိထားပြီးသားနောက်တစ်ဒုတိယလက်နက်ပေါ့နော်အရေးကြီးတာဒီတိုက်ပွဲမှာစီယုံကြီးပေါ့အဲ့တော့စီယုံကြီးဆိုတာကိုယ့်ရဲ့ရန်သူကိုကိုယ့်မိတ်ဆွေဖြစ်အောင်ကိုယ့်မထောက်ခံတဲ့လူကိုကိုယ့်ထောက်ခံလာဖို့လုပ်မယ်တော့ CDM မှာကျွန်တော်တို့တွေ့တယ်ခုနကဟိုဒေါ်စုခုနကဒီ NLD ခုနကဒီစစ်အာဏာသိမ်းမှုကိုမကြိုက်လို့ပေါ့နော်တက်စီကရရငိမ့်စားမယူတော့ဘဲနဲ့ခုနကဒီပြည်သူလူထုရဲ့ဆန္ဒကိုစန့်ကျင်ပြီးတော့အာဏာလွတ်ယူမှုဖြစ်တဲ့အခါကျတော့ဘာဖြစ်လဲဆိုသူတို့တက်တဲ့မှာလေအေးအေးဆေးဆေးပေါ့နော်ဒီလိုမျိုးဒီအကြမ်းဖက်မှုတွေမလုပ်ချင်ဘူးသူတွေတန်ယူတွေမြင်ကျင်တာတွေမဖြစ်ချင်တဲ့လူတွေလည်းရှိတယ်အဲ့တော့အဲ့လူတွေရဲ့ဆန္ဒကိုစန့်ကျင်ဒါပေမဲ့သူတို့မှာတဲ့အုပ်ချုပ်မှုအရာပေါ့နော်သူတို့ဟိုဆန္ဒမပေါ်ထုတ်နိုင်တာမျိုးကြီးလည်းရှိကောင်းရှိတယ်။ဒါပေမဲ့ကျွန်တော်တို့ပြန်ကြားရတဲ့တင်းအနေကဘာဖြစ်လဲဆိုဒီလူလူအုံကြွမှုတွေအကြောင်းမလို့တကယ်လို့ NASA ကကောင်စီတုတ်ကြသွားမယ်ဆိုလို့ရှိရင်ဟိုသူတို့ရဲ့ junior တွေကအခွင့်အရေးရှိတယ်။သူတို့ဒီတက်အတွင်းမှာအထိပ်ပိုင်းယာဒူးတွေကိုရလာနိုင်မယ့်အခွင့်အရေးရှိတဲ့အခါကျတော့ခုနကကျွန်တော်ပြောလို့ပေါ့ဒီလူလူတိုက်ပွဲတွေကိုချိန်ပြီးတော့ထောက်ခံနေရဲ့အင်အားစုတွေရှိတယ်။အဲ့တော့ဒီနေရာမှာကျွန်တော်တို့ဒီမိုကရေစီတမိုင်းကြောင်းတွေကိုလေ့လာကြည့်မယ်ဆိုရင်ခုနတောင်ကိုရီးယားမှာပဲဖြစ်ဖြစ်အင်ဒိုနီးရှားမှာပဲဖြစ်ဖြစ်ဖိလစ်ပင်းမှာပဲဖြစ်ဖြစ်အဓိကကဒီအောက်ခြေဒီစစ်သားတွေရဲ့တနက်ပြောင်းကခုနကဟိုပြည်သူတွေကိုချိန်ထားတဲ့တနက်ပြောင်းကခုနအာဏာရှင်တွေဘက်ကိုလှည့်သွားပြီဆိုလို့ရှိရင်အဲ့နိုင်ငံတွေမှာအပြောင်းလဲအကြီးတွေဖြစ်တယ်အဲ့တော့ခုနကကျွန်တော်ပြောသွားတဲ့တခုတည်းမှာဘာပါလဲဆိုရင်ဒီလူတို့ရဲ့လက်နက်တွေထဲမှာစီလုံးညီညွတ်မှုဆိုတာဒါလူတို့ရဲ့လက်နက်တစ်ခုဖြစ်တယ်ပေါ့နော်နောက်တစ်ခုကစီယုံရေးကလူတို့ရဲ့လက်နက်တစ်ခုဖြစ်တယ်အဲ့တော့လူတို့ကခုနကကိုယ့်ရဲ့ဂျန်သူတွေခုနကကိုယ်နဲ့ကင်းကွာနေတဲ့လူတွေကိုဘလောက်စီယုံနိုင်မလဲအဲ့တော့ဒီနေရာမှာခုနနိုင်ငံရေးခေါင်းဆောင်တွေရဲ့ခုနကအုံနောက်ကြီးတယ်ခုနနှလုံးကြီးတယ်ရင်ပတ်ကျယ်တယ်ဆိုတဲ့ကိစ္စနေရာမှာအများကြီးအရေးပါတယ်ပေါ့အဲ့ခုနကလူတွေကိုဟိုကိုယ်နဲ့ခဏအလန်းဝင်းနေတဲ့လူတွေဘလို့စီအောင်မလဲဘလို့ကိုယ့်ဘက်ပအောင်ခေါ်မလဲဟောတော့ဖလက်ပင်းမှာကျွန်တော်တို့ case ပြန်ကြည့်မယ်မရှိရင်ဒီစစ်ပုတ်ကျော်ကသူရဲ့ဒီတက်တက်ပဲပေါ့နော်ဒီအာနာရဟိုအရွေးကောက်ခံဒီအနိုင်ရတဲ့လူဘက်ကိုပါလာတယ်ခဏစစ်တပ်ကြီးတစ်ခုလုံးကစစ်ဦးကြီးကျောက်ကသူ့ရဲ့အကိုလာရောက်ဖလာမကျွန်တော်မှတ်မိတော့အနာပါလဲဆိုရင်လည်းလေးလာဘူးလေဟုတ်တဲ့ကိုရောက်လာတယ်ဆိုတော့စီယုံမှုတွေလုံနိုင်တယ်ဆိုလို့ရှိရင်ကျွန်တော်တို့လိုချင်တဲ့ခုနကသွားနေတဲ့လမ်းကြောင်းမှာအောင်မြင်မှုတွေကိုပို့ပြီးတော့ခက်မြန်မြန်ရမယ်အဲ့တော့ဒီနေရာကကျွန်တော်တို့ဟိုလက်ရှိမှာကျွန်တော်တို့ဂိုင်းကန္နာကွဲရဟိုကွဲရဟာမျိုးတွေရှိတယ်အဲဟိုဒီတပိတ်မှာဘူးကဥဆောင်နေဟိုဟိုဘာဖြစ်တယ်ညာဖြစ်တယ်ဟို CRPH ကဘာကြီးလုံအဲ့တော့ဒီနေရာမှာကျွန်တော်ကဘာဟိုအကြံပြုလဲဆိုလို့ရှိရင်ကျွန်တော်ပြောနေတဲ့ထဲမှာdivision on lever ပေါ့အင်္ဂလိပ်လိုခေါ်တာအဲကျွန်တော်တို့ကဒီခုခေတ်မှာပစ္စည်းတစ်ခုကိုထုတ်ချင်တယ်ဆိုလို့ရှိရင်တူးတွေကနေပြီးတော့တောင်းနေယူပြီးတော့ပစ္စည်းတွေအများကြီးထုတ်လို့မရအောင်ပေါ့နော်ဆိုလိုချင်တာအစိတ်အပိုင်းနေဟိုဟိုကုမ္ပဏီတစ်ခုကထုတ်ဒီကုမ္ပဏီကထုတ်ဆိုတော့ဟိုခွဲဝေပြီးတော့တောင်းဝင်ယူရတယ်ခွဲဝေတဲ့ခုနခေါင်းဆောင်မှုမျိုးနဲ့လုံးမတာလေးတော့ဒီပစ္စည်းတစ်ခုခုနဟိုဥမာပြရရင်ပြကျွန်တော် iPhone ပေါ့ iPhone division of power ကိုဆိုလို့နေတာပါဗျာဟုတ်
โจเจนะดีดีดิสทริบิวชั่นกว่าบ่อะแล้วเราดีไตปวยมาก็คนเราอ่ะดีหลูไรอ่ะเราก็ขาวส่องเลยกูจ่ายอ่ะเนี่ยมาตาวินอยู่พี่รออดิก็ตาวินอยู่ดับพี่รออเลลุบพวกไปหลูอ่ะบ่เนาะแล้วดีเนี่ยคนเราနိုင်ငံကြီးขาวส่องเนี่ยနိုင်ငံကြီးเนี่ยคนเราซียงน่ะดิลงอ่ะมั้ยคนเราอ่ะกูเนี่ยไม่ป่าได้หลูดิเก้งกว่าเนี่ยหลูดิกูไปป่าลองบ่รู้ลงมั้ยအရှိနေအင်အားစုတွေဘလို့ထိန်ချောင်းမလဲအဲ့တော့အခုလက်ရှိမှာလူငယ်တွေလုံနေတဲ့ဟာတွေကိုကြည့်လိုက်လို့ရှိရင်ကျွန်တော်တို့ဒီ debate တွေပေါ့နော်ဒီလူမှုတိုက်ပွဲတွေလူမှုအုံကြောမှုတွေကဟိုရော့သွားတာမျိုးမတွေ့ရအောင်ပေါ့နော်တဖြည်းဖြည်းနဲ့တွေ့နေအင်အားပိုကောင်းလာတယ်ကျွန်တော်တို့ညဆိုလို့ရှိရင်လေခေါဏကဒီဟိုတမုံတီးတဲ့ဟာမျိုးဆိုရင်အတန်ကတရက်တစ်တရက်တစ်ပို့ပြီးတော့အတန်ကျဲလာတယ်ပေါ့နော်ရော့သွားတာမရှိဘူးအဲ့တော့ဆိုလိုချင်တာကဘာဖြစ်လဲဆိုဒီတိုက်ပွဲတွေကပို့ပို့ပြီးတော့အားကောင်းလာတယ်ခေါဏကလူမှုကပို့ပြီးတော့စီးလုံးလာတယ်ညီညွတ်လာတယ်အဲ့တော့လို့မျိုးစီလုံးညီညွတ်မှုဆိုတာလေတခါလေကြောက်လို့ရှိရင်ဘယ်ရလာလဲဆိုရင်ခုနကကျွန်တော်တို့မှာ delay ပေါ့နော် necessary evil လို့ခေါ်ပါပေါ့အင်္ဂလိပ်လိုဆိုလို့ရှိရင်ဟိုဒီကောင်နေကနေပြီးတော့ကျွန်တော်အချမ်းဖက်ဖြုတ်ခွင်းတာတွေခုနလူတက်ပြတာတွေလက်နဲ့နဲ့ချင်းချောက်တာမျိုးတွေလှုပ်လာတာလေလူတို့ကိုပို့ပြီးတော့စီယုံးစေတယ်ဟိုစီလုံးညီညွတ်စေတယ်ပေါ့နော်ကျွန်တော်တို့မှာပို့ပြီးတော့ clear vision ပေါ့ပန်းတိုင်ကဘာဖြစ်သွားလဲဆိုလို့ရှိရင်ခုနကဒီအောင်မြင်ဟိုကျွန်တော်သွားနေတဲ့ဒီပန်းတိုင်ကတူတယ်ကျွန်တော်တို့အလုံးစီးလုံးညီညွတ်မှရမယ်ကျွန်တော်ရဲ့ဘုံရံသူကဘာလို့လဲဆိုတော့လူတို့ကတိသွားတဲ့ဟာမျိုးဖြစ်သွားတယ်ပေါ့နော်အဲ့တော့ဒီလိုသူတို့ကအချမ်းဖတ်မှုတွေမလုပ်ဘူးဆိုလို့ရှိရင်ကျွန်တော်တို့မှာဘာဖြစ်နိုင်လဲဆိုလို့ရှိရင်လူတို့ကဘုံရံသူကိုခွဲရခန့်ရခန့်နေမှာပေါ့နော်အဲ့တော့ကျွန်တော်တို့ဒီ2008ပြီးထားချက်မှာပြန်သွားမယ်ပြုမယ်အဲ့လိုမျိုးဟိုဆွေးနွေးမှုတွေနဲ့ဟိုတိုင်ပတ်နေတာမျိုးတွေရှိမှာဒါပေမဲ့အချမ်းဖတ်မှုတွေကိုကျူးလွန်လိုက်တာလည်းဟိုကျွန်တော်တို့ကောင်းတဲ့ဘက်ကနေစဉ်းစားကြည့်မယ်ဆိုရင်လူတို့ကိုပို့ပြီးတော့စီလုံးညီညွတ်သွားစီတယ်လူတို့ရဲ့လက်နက်ကပို့ပြီးတော့ခုနအားကောင်းလာအဲ့တော့နောက်ထပ်လက်နက်တစ်ခုဖြစ်တဲ့ဒီစီယုံရေးကတော့ခုနလူတို့အကုန်လုံးနဲ့လဲစိုက်နေပေါ့နော်ဟိုနိုင်ငံရေးသမားတွေကြီးမှာမဟုတ်ကျွန်တော်တို့လူတို့တဲမှာသူရှင်လဲခုနကဒီဗိုလ်ချုပ်တွေရဲ့တာသမီတွေခုနကဒီပရိုနီရဲ့တာသမီတွေဒီအစ်စ်အရာရှိတွေရဲ့တာသမီတွေမိသားစုတွေနဲ့ကလည်းလူတို့နဲ့ဆက်ဆံနေကြရပါမယ်လေအဲ့တော့လူတို့တဲမှာလဲတို့ကလည်းလူတို့ပဲပေါ့နော်အဲ့တော့သူတို့အဲ့တော့ကိုနီကီကျွန်တော်တို့နည်းနည်းလဲအဆုံးလဲကြရတော့မယ်ဗျခဏနေပြတ်တော့မှာဆိုတော့လေအဲ့တော့ကိုနီကီကျွန်တော်တို့ကပြီးခဲ့တဲ့အတွေ့အကြုံတွေရဆိုရင်ဟိုဒုတိယဗိုလ်ချုပ်ကြီးကျော်စွေတို့လိုမျိုးဒါပြည်ထရေးဝန်ကြီးတယောက်ကန်တာပြီးတော့အာနေပြုံးပြီးတော့လေးတွေပဲပြုတ်ပြတဲ့ဟာတယောက်လောက်ထိုးတဲ့ပေးတာပြီးတော့ဟိုဘယ်လိုပြောမလို့လှုပ်တဲ့အတွက်ကျွန်တော်တို့ဒီအာနာသိမ့်မှုမဖြစ်ခင်ညကအထီးပါဗျာကျွန်တော်တို့အဲဘာလို့ဥတန်းရွှေရပဲချောင်းခံပြလိုက်တဲ့အတွက်ဟိုပြီးခဲ့တယ်ပြီးသွားပြီဆိုတာမျိုးတွေအထီးလဲကျွန်တော်တို့ကြားခဲ့ရပါတယ်ဗျာတကယ်တမ်းလက်တွေ့မှာတော့အဲ့လိုပြစ်မလာဘူးပေါ့နော်ဆိုတော့ဟိုအဲ့ဒါတွေနဲ့ကျွန်တော်တို့ရဲ့ခုနကတော့ရင်ဘတ်ကျဲမှုဆိုတဲ့ဟာမှာဒီမိုကရေစီနဲ့လူ့အခွင့်အရေးကိုတန်ဖိုးထားမြင့်တင်ခြင်းအပြင်ကျွန်တော်တို့ကိုတိုင်ပေါ့ဗျာဒီတာဝန်ဒီဟာနဲ့ကိုက်ညီတဲ့ဟာတွေကိုအခွင့်အရေးပေးခြင်းအပြင်အဲ့လိုဆဲဆိုပြီးတော့ဆိုင်းဆိုင်မဆိုင်းဆိုင်စစ်ခွေးဆိုပြီးတော့လုပ်တဲ့ဟာမျိုးတွေကိုရောနောက်ဆုံးကျွန်တော်တို့ဗားရီများစီယုံမှုပေါ့ဗျာတမတော်ကြီးပါကျွန်တော်တို့လူလူထောက်ခံမှုတွေလူလူလှုပ်ရှားမှုတွေကိုပါဝင်လာအောင်လို့အတွက်ကိုဆိုရင်ရောကိုနီကီနောက်ဆုံးဗားရီတိုက်တွန်းလို့တာမျိုးရှိပါအောင်လဲဗျာစီစီယုံမှုကအရင်အရေးကြီးရလို့ပဲထပ်ပြောပြရစီပေါ့နော်ကျွန်တော်တို့ရဲ့လက်နက်ကခုနကလူတို့ညီညွတ်မှုကစီလုံးညီညွတ်မှုကကျွန်တော်တို့ရဲ့ပထမလက်နက်ဖြစ်တယ်ဒုတိယလက်နက်ကစီယုံရေးပေါ့နော်စီယုံမှုပေါ့အဲ့တော့ကျွန်တော်တို့ကခုနကကိုနဲ့ကင်းကွာနေတဲ့လူတွေမပါသေးတဲ့လူတွေကိုကိုယ့်ဘက်ပါလောင်ဘလို့စီယုံမလဲအဲ့တော့လူတိုင်းတယောက်ချင်းစီမှာတာဝန်ရှိတယ်ပေါ့နော်နိုင်ငံရေးသမားလည်းနိုင်ငံရေးအရာတလုံးဝမဲ့တာဝန်တွေရှိတယ်ကျွန်တော်တို့ပြည်သူတယောက်ချင်းစီကလည်းလုံးဝမဲ့တာဝန်တွေရှိတယ်ကိုနိုင်တဲ့တာဝန်ကိုကိုယ့်ဘက်ကိုတိပြီးတော့ကျွန်တော်တို့ဒီတိုက်ပွဲမှာတာဝန်ယူပြီးတော့ပါဝင်နေခြင်းဟာဟိုပါဒါဒီတိုက်ပွဲတွေရဲ့ဟို beauty ပေါ့နော်အလားတရားဖြစ်တယ်ပေါ့အဲ့ညမှာဟုတ်ဟုတ်အဲ့တော့ကိုခေါဏောင်ကဒီစက်တက်မှာလေခေါဏောင်ကပါရှိမလဲဆိုရင်ဒီတက်တာဖြတ်တာတွေခေါဏောင်ကဒီလူခွင့်ချိုးပေါမှုတွေကိုမကြိုက်တဲ့လူတွေလည်းရှိမှာပဲဒါပေမဲ့အဲ့ဒီနေရာမှာဘာလို့ပို့လဲဆိုတော့တို့ကလည်းဘာလို့မကြိုက်ပါဘူးဆိုတော့ဟိုထုတ်ပေါ်ပြောခွင့်ရအချိန်မှာရမယ်ပေါ့နော်အဲ့တော့ဒါတွေကိုခေါဏောင်ကကျွန်တော်ဟိုပြီးတော့တော့ချက်တယ်မှာပါပြောသွားလဲဆိုရင်မင်းအွန်လိုင်းရဲ့အနေထားကတော့အနာကက်မဲ့နေတဲ့အနေထားအနာကက်ပျောက်နေတဲ့အနေထားမှာဒီစက်တက်ကြီးတစ်ခုလုံးကိုသူနဲ့အတူတူဆွဲခေါ်သွားတာကဟိုအဲ့လိုခေါင်းဆောင်မျိုးကိုပေါ့နော်ဟိုဟိုတို့လေဟိုကျွန်တော်တချို့ဟာတွေမှာတွေးတာဟိုသူ့လောက်တော်တဲ့ဒီခေါင်းဆောင်မရှိတဲ့အတွက်ကြောင့်မလို့သူကဒီစက်တက်မှာဒီတက်ချုပ်လုံနေရတယ်ဆိုတဲ့ဟာမျိုးပြောကြတာမျိုးလဲကျွန်တော်တို့တွေးရတယ်အဲ့တော့ဟိုစိတ်ပူတာကဘာလဲဆိုလို့ရှိရင်ခေါဏောင်ကဒီအနာကက်ခေါဏစက်တက်ရဲ့ခေါင်းဆောင်ဖြစ်မဲ့လူတွေကဒီအနာကက်မဲ့နေတဲ့ခေါင်းဆောင်ရဲ့နောက်ကိုလိုက်သွားပြီးတော့အမင်းနာခံပြီးတော့သူရဲ့စက်တက်ကြီး institution တကူလုံးကြီးကိုဆွဲခေါ်သွားမယ်ဆိုလို့ရှိရင်ဒါโอ้จောက်แท้จ่ามาบ่เนาะเออคือเลชิคนน่ะปิดตัวหลุดูอ่ะอีเสอนาเต็มหมู่สั่นจิ๋นพี่รอ
ลูกองจามุรีเนี่ยสนับพ่อพ่อเนี่ยละบาลเลสเองคนน่ะไม่เอาไงสวยขอตัวเลยอนาคตตัวเนี่ยอนาคตแม่เนี่ยเรียบัวเลยคนน่ะแล้วเจ้าเนี่ยตาตะกูจันทร์รู้ว่าลูกว่าเปลี่ยนเกณฑ์เนี่ยลูกเว้ยจะขอเราอารมณ์อยู่เว้ยต้องได้เลยโอเคอันนี้ยามาบ่เปียอคุโซยเลยดาอนุปัญญาชินนี่ก็อะมาปะดีลูกลุช่ามุรีเนี่ยผู้ป่าวินลาจาอีกบ่เปียสร้อနေရွှေသွေးအောင်တို့ကိုနေရွှေသွေးအောင်တို့ကိုအေးနေဝင်းတို့လို့ပုံကူမျိုးတွေဒီလူလူလှူရှားမှုတွေမှာပါဝင်လာအောင်လို့အတွက်ကိုဆိုရောကျွန်တော်တို့ရဲ့အဲ့ဒီဟိုစစ်ခွေးမြင်မြင်သမားစစ်ခွေးဆိုပြီးတော့စဲဆုံနေတဲ့ဟာတွေနဲ့ရနိုင်လောက်လားဒီမိုကရေစီနဲ့လူ့ခွင့်ရေး principle တွေကိုကျွန်တော်တို့ကလိုက်နာခြင်းလေးစားခြင်းအားဖြင့်ဒီဟာမျိုးတွေကိုကျွန်တော်တို့ဆွဲဆောင်နိုင်မလားပေါ့နော်ဒီဟာလဲကိုနီကီရေနည်းနည်းကျွန်တော်တို့ဖြတ်ခံရတော့မှာမို့လို့ဗျာဒါလေးလည်းနည်းနည်းဆွံ့ွေးပေးပါဦးပါ့မေဘောနည်းနည်းเนาะဒါကျွန်တော်ဟိုဝါလုံးတဲ့သဘောပေါ့ခြိတဲ့သဘောဖြစ်တာပဲဒီနေရာမှာဘာလဲဆိုရင်အဓိကကကျွန်တော်တို့ဒီ transitional justice သဘောအရာပြောမယ်ဆိုလို့ခုနကကျူးလွန်ခဲ့တဲ့လူတွေဟောသူတို့မှားယွင်းခဲ့တယ်ဆိုတာကိုသိပြီးတော့ပေါ့เนาะဟိုပြည်သူလူထုကိုဝင်ချတောင်းပန်မယ်သူစစ်မှန်တဲ့တောင်းပန်မှုပေါ့เนาะသူတို့ဒါလုတ်ခဲ့တဲ့လုတ်ရက်ဒီအားလုံးကဟိုမှားယွင်းပါတယ်ဆိုတော့တောင်းပန်မှုမျိုးအော်ဒါတာဝန်ပြီးတဲ့တောင်းပန်မျိုးဖြစ်တယ်ဆိုလို့ရှိရင်ကျွန်တော်တို့ရှစ်ဆက်တလန်းတက်လို့ရတယ်ပေါ့နော်ယုံကြည်မှုတိစောက်လို့ရတယ်ခုလက်ရှိမှာကဟိုဘယ်လိုပဲပြောပြောခုနကဒီလူတွေပေါ့နော်ကျွန်တော်တို့ဆွဲခေါ်မယ်ဆိုလို့ရှိရင်တခုကတို့ကတကယ်ထိပ်ပိုင်းခေါင်းဆောင်နေရဲ့ဟိုမြင့်မြင့်ပေါ့နော်မိသားစုဝင်တွေဖြစ်တဲ့ခါကျတော့ဟိုတို့ခုနကအဖိုးတွေကလည်းခုနကဒီတို့ရဲ့လောက်ရက်တွေကမောင်းရမှာတယ်ဆိုတော့ဟိုတောင်းပန်မှုမျိုးအခုတမိုင်းမှာမရှိခဲ့သေးဘူးပေါ့နော်အဲ့တော့တချို့ဟာတွေကနည်းနည်းယုံကြည်ဖို့ခင်းရင်းတယ်ပေါ့အဲ့တော့ကျွန်တော်တို့ကဘာပဲလုပ်လို့ရမလဲဆိုရင်ခုနကလူခွင့်ရေးဒီစစ်တပ်အနေနဲ့လူခွင့်ရေးဒီကိုဆိုးဆိုးဝါးဝါမချိုးပေါက်သေးတဲ့ခေါင်းဆောင်တွေမကျူးလွန်ရသေးတဲ့ခေါင်းဆောင်တွေကိုဟိုကျွန်တော်တို့စီယုံဖို့လုပ်မယ်ပေါ့နော်လူခွင့်ရေးတွေကိုအရင်ကြီးချိုးပေါက်ပြီးတော့ဟိုလုံးဝလက်ပြန်လို့မရတဲ့လူတွေကိုပေါ့စီယုံလို့ရှင်လဲကျွန်တော်တို့အတွက်ကဟိုအောင်မြင်ဖို့မလွယ်ဘူးပေါ့အဲ့တော့ဒီနေရာမှာစီယုံရေးကခုနကလက်နက်လို့ပြောတဲ့နေရာမှာဟိုလုံးဝနောက်ပြန်လှည့်လို့မရတဲ့လူတွေသွားစီယုံလို့ရှိရင်ခုနကတကယ်ကောင်းတဲ့ဥပမာနဲ့ပြီးမယ်ဆိုရင်ကျွန်တော်တို့ဒီဟိုဒေါ်စုကိုယ်တိုင်ကခုနကတက်ပေါ့နော်ဒီကျွန်တော်တို့ဒီဟိုပြပြတက်ကြည့်ရောခုနကသူတို့စီယုံတာပဲလေဒါပေမဲ့ခုနကဟိုနောက်မလဲနိုင်တဲ့လူကိုစီယုံမိတဲ့အခါကျတော့ကျွန်တော်တို့ဒီအချိန်တွေဖြစ်တာပေါ့အဲ့တော့ကျွန်တော်တို့ကဘာလုပ်ရမလဲဆိုရင်ခုနကဒီတက်ထဲမှာလူခွင့်ချိုးပေါမှုတွေဟိုမကျွလုံးရသေးတဲ့လူတွေခုနကအနေမှန်တဲ့လူတွေရှိမှာပဲပေါ့နော်သူတို့စီယုံနိုင်မယ်ပါလာမယ်ဆိုလို့ရှင်တော့ဒါဟိုတက်လဲအပြောင်းလဲဖြစ်မယ်ခေါင်းဆောင်ခေါင်းရပြီးတော့သူတို့ဒါဖွံ့ဖြိုးတိုးတက်တဲ့ခုနကအများလေးစားရတဲ့ဟိုတက်မတော်ဖြစ်မယ်ပေါ့နော်သူတို့ဒါချွေးကြော်နေတဲ့တက်မတော်ဖြစ်မယ်အဲ့လိုမဟုတ်ဘဲနဲ့ခုနကအဲ့ဒီမှာဗျာကိုနီကီကျွန်တော်တို့လေးလာဘူးတဲ့ဒီဒီမိုကရေစီနဲ့လူ့ခွင့်ရေးဆိုင်ရာအခြေခံ theory တွေမှာပေါ့နော်ဒီအနောက်နိုင်ငံတွေမှာဆိုရင်အဲဘယ်လိုပြောမလို့ပြစ်မှုတစ်ခုဆေးရဆွဲမှုတစ်ခုကိုကျူးလွန်တာဆိုရင်သူကပဲကျူးလွန်တာဖြစ်တဲ့အတွက်သူသားသမီးတို့ဘာလို့တွေကိုအဲ့လိုမျိုးဘယ်လိုပြောမလို့ဒီဟာရဲ့အဲဟိုတက်ရောက်မှုမျိုးတွေကိုမခံစားရအောင်လို့အတွက်ပါလူဖွဲ့စည်းကိုယ်တိုင်ကကာကွယ်ပေးတာမျိုးနဲ့အဲဒီဘက်အကောင်ဘက်ကိုပေါ့နော်အလင်းဘက်ကိုရောက်လာအောင်အဲဆွဲခေါ်တာမျိုးတွေဆွဲဆောင်တာမျိုးတွေဝိုင်းပြီးတော့ပံ့ပိုးပေးတာမျိုးတွေနဲ့ပြုလုပ်မြင့်တင်လေးရှိကြတာမျိုးလေးတွေကိုကျွန်တော်တို့လေးစားအတူယူပွဲရကျွန်တော်တို့တွေ့ရတာမျိုးတွေလည်းရှိပါတယ်ဗျဆိုတော့အဲ့ဒီအပိုင်းနေနဲ့ပတ်သက်ပြီးတော့လို့ရှိရင်ကိုကျွန်တော်တို့လူဖွဲ့စည်းကဘလောက်ထိများဒီလူ့ခွင့်ရေး principle တွေကိုနားလည်ဖို့တွေများလိုပါအောင်မလဲဗျဘာကြောင့်လို့ဆိုတော့ဟိုကျွန်တော်တို့မှာမေခွန်းအင်မတန်ရှိတဲ့အတွက်ကြောင့်ပါဗျကျွန်တော်တို့လူဖွဲ့စည်းရဲ့လူ့ခွင့်ရေးအပေါ်ကိုနားလည်ထားမှုတွေနဲ့ပတ်သက်ရလေဒါလေးလည်းဆွေးနွေးပေးစီလိုပါသေးတယ်ဗျဟုတ်ဟုတ်ကျွန်တော်လေးချုပ်ပေးပါတော့ကိုနီကီရေလို့မကောင်းတာဆိုရင်မကောင်းတာကိုမကောင်းတာလို့ကျွန်တော်မြင်ဖို့လိုတယ်ဗျမကောင်းတာကိုကောင်းတာလို့မြင်ရမယ်အဲ့တော့အမြင်နေမှာလဲခုနအမားမှန်ဆိုရင်တွေးခဖြစ်နိုင်တယ်ဗောနော်ဟိုကြည့်ရက်ဘက်ကဟိုပေါ်ပေါ်မူတည်ပြီးတော့အမားမှန်ကဟိုမျိုးတုံရှိနေဒါပေမဲ့ခုနမူတွေပေါ့ principle ပေါ့ကျွန်တော်တို့ကင်ဆွဲတဲ့ universal human rights ဆိုတာကျွန်တော်တို့ကဟိုမြန်မာနိုင်ငံမှာလည်းဒါပဲအမေရိကမှာလည်းဒါပဲခုနကကနေဒါမှာလည်းဒါပဲယူရိုမှာလည်းဒါပဲဒီမူက universal ခုနကဟိုပြောင်းလဲလို့မရဘူးပေါ့နော်လူတိုင်းကဒီမူအတိုင်းပဲဖြစ်ရမယ်ဆိုဒီခွင့်ရရလူရပိုင်ခွင့်အတိုင်းပဲဖြစ်ရမယ်ဆိုရင်အဲ့တော့အနေအထားအလိုက်ပုံမှာပြောင်းလဲလို့မရဘူးအဲ့တော့အဲ့လိုမျိုး universal ဒီမူပေါ့နော် principle တွေခုန value တွေဟိုဒီ human right ပေါ့နော်ဒါတွေကိုကင်ဆွဲမယ်ဆိုလို့ရှိရင်ဟိုကျွန်တော်တို့ခုမြန်မာပြည်မှာတစ်ခါလေကြတွေ့ရတာလူခင်မူပြင်းနေဆိုတဲ့ဟာမျိုးပေါ့နော်အဲ့လိုမျိုးဖြစ်လို့မရဘူးမူပုံမှာပဲရရတယ်ကျွန်တော်ခုဒီလက်ရှိပြောနေတဲ့ဟာတွေအကုန်လုံးဆိုလို့ရှိရင်လေကျွန်တော်ပေးပုံမှာပဲရရလဲဆိုရင်လူခင်ရေးပုံ
ဒီ move ပေါ့နော် principle ပေါ်မှာပဲရက်ပြီးတော့ကျွန်တော်ပြောနေပါဘယ်ဘက်မှာလိုက်ပြီးတော့ပြောတာမဟုတ်ဘူးဒီ move ကနေအထိုင်ပေါ်ကနေပြအဲ့တော့ကျွန်တော်တို့မှာကခုလက်ရှိမြန်မာပြည်ရဲ့အချိန်လေးကပြောပြဆိုအရင်တော့ဗျာဒီစစ်အာဏာရှင်တွေအောက်မှာကျွန်တော်တို့ကြီးပင်ခဲ့ရတဲ့အတွက်ကြောင့်မလို့ကျွန်တော်ကိုယ်တိုင်ပင်လင်လူ့ခွင့်ရေးတို့ democracy တို့ဆိုတာကြားတာကြားဘူးတာပေါ့နော်တေချာဖတ်ဖူးလေးလာဘူးတာမျိုးမဟုတ်ဘူးအဲ့တော့2010နောက်ပိုင်းကျမှဟိုကျွန်တော်တို့ဒီ UN အားလူ့ခွင့်ရေးကြီးညာဇာတ်ရမ်းကဘယ်လိုမျိုးဟိုနောက်ဒီတင်နန်းတွေဘာတွေပေါ့နော်အများကြီးချိလာပြီးတော့ကျွန်တော်တို့ထိတွေ့ခွင့်ရတယ်အဆိုလိုချင်တာကကျွန်တော်တို့မြန်မာနိုင်ငံမှာရှိတဲ့ပြည်သူလူထုပေါ့နော်ကျွန်တော်တို့တမန်ပြည်သူလူထုအနေနဲ့လူ့ခွင့်ရေးစံတန်ဘိုးတွေခေါင်းဆောင်ကဒီလူ့ခွင့်ရေးဒီဒီမိုကရေစီစံတန်ဘိုးတွေဒါတွေနဲ့ထိတွေ့ခွင့်ရတာကဟိုပြောမယ်ဆိုလို့ရှိရင်အရင်ကြီးဟိုမကြသေးဘူးပေါ့နော်2010တော့တို့တချို့ဗျာလင်းတာဟိုလေးလာဝင်ရရဲ့လူတွေကတော့ဒါကံကောင်းပြီးလေးလာဝင်ရတာဒါသူတို့ရဲ့ထူးခဲတဲ့ကုသိုလ်ကံပေါ့ဒါပေမဲ့တာမန်လူထုအနေနဲ့ပြောမယ်ဆိုရင်သူတို့ရဲ့ဒီလက်လန်းမိမှုကအရင်အားနေခဲ့တယ်ဟောနောက်တစ်ခုဒီ2010နောက်ပိုင်းပေါ့နော်10နဲ့15မှာဆိုလို့ရှိရင်တော့ဒါဦးသိန်းစိန်အစိုးရလက်ထက်မှာဟိုလူခွင့်ရေးကိစ္စရက်ဒီအရင်ကြီးဟောမဖြစ်ဘူးဟိုတကယ်တော့အစိုးရကတာဝန်ယူပြီးလုပ်ရမယ်ပေါ့အဓိကလူခွင့်ရေးဆိုတာဒီဒီမိုကရေစီရောလူခွင့်ရောအစိုးရကမြင့်တင်ပေးရမယ်လုပ်ငန်းတွေရှိတယ်ပေါ့နော်ဒီလူထုပို့ပြီးတော့လက်လန်းမီအောင်လူထုကနေပြီးတော့ပုံမူသိရှိနားလည်အောင်လုပ်တိလုပ်ရမယ်ကိစ္စရက်ဒီမှာခုန2010ရဲ့စပြီးတော့အားနေခဲ့တာပေါ့အစိုးရရဲ့အားနေချက်တွေပေါ့နော် NRD အစိုးရလက်ထက်မှာလည်းအားနာခဲ့တယ်ဒါပေမဲ့အရပ်ဖက်လူထုအဖွဲ့အစည်းတွေရဲ့အားကောင်းတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကလက်ရှိအနေအထားမှာဟိုခံတာတယ်လို့ပြောလို့ရတာပေါ့နော်တကယ်တမ်းအစိုးရကိုပဲအားကိုးပြီးတော့နေခဲ့မယ်ဆိုလို့ရှိရင်ဒီလောက်ထိခုနကဒီလူခွင့်ရေးတန်ဖိုးတွေလူဒီမိုကရေစီတန်ဖိုးတွေနဲ့အညီပေါ့နော်တို့ခုတိုက်ပွဲဝင်နေတဲ့ဒီလူထုတိုက်ပွဲဖြစ်လာဖို့ဟို NLD ကြီးပဲအားကိုးမယ်ဆိုရင်ဒါဒီနေထားတိရောက်မှာမဟုတ်ဘူးပေါ့ဒါပေမဲ့အထိုက်ကင်းလောက်ကတော့လွတ်လပ်ခွင့်တွေရခဲ့တာငြင်းလို့မရဘူးပေါ့နော်ဒီတော့ချေဦးအောင်မှာအဲ့တော့အကုန်လုံးကိုခြုံပြီးပြောရမယ်ဆိုရင်ကျွန်တော်တို့မူခိုင်ဖို့လိုတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ခုလက်ရှိသွားနေတာဒီတိုက်ပွဲတွေက non violent ပေါ့အဲ့ကျွန်တော်တို့အချမ်းမဖတ်တဲ့ဒီငြင်းကြွစွာဆန္ဒပြတဲ့ဒီဆန္ဒပြမှုတွေကိုမိမိနီးနဲ့မှဒီလက်နက်ကင်တပ်ဖွဲ့တွေကနေတော့အချမ်းဖတ်ဖြုတ်ခွင်းလို့မရဘူးပေါ့နော်အဲ့လိုမျိုးလောက်တာပြီဆိုလို့ရှိရင်ဒါနိုင်ငံတကာနေပြီးတော့ကျွန်တော်ပြောရတဲ့ဟာအစင်းစင်ပေါ့နော်အရေးယူမှုတွေဆောင်ရွက်လာပြီးနောက်ဆုံးဒီစီရေးရအရေးယူတဲ့အထိဖြစ်နိုင်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကဘာလုပ်ရမလဲဆိုရင်ဟုတ်ပြီဒီအာနာရှင်တွေရဲ့အာနာရှင်လက်နက်ကင်ထားတဲ့ခုနကဒီလက်နက်ရှိတဲ့လူတွေနဲ့ကျွန်တော်တို့ဒါလက်နက်မဲတဲ့ပြည်သူတွေကြောင်းမှာခုနကကျွန်တော်တို့ပြောတဲ့နီလန်းနှစ်ခုပေါ့နော်ကျွန်တော်တို့ရဲ့လက်နက်ကစီးလုံးညီညွတ်မှုနဲ့စီယုံမှုကအရေးကြီးတယ်ပေါ့ဟုတ်ကဲ့တခြားကျွန်တော်လည်းပုံစဉ်းစားနိုင်လို့ရှိရင်ဟိုစဉ်းစားနိုင်တဲ့ဟာနိုင်ကြပါသေးပေါ့ဗျာဟုတ်ကဲ့ပါကုနီကီအဲ့တော့ကုနီကီကျွန်တော်တို့ရဲ့ဒါလူလူလှုပ်ရှားမှုကြီးဆရာနာရှင်အဆုံးသက်ရေးဆိုတဲ့လူလူလှုပ်ရှားမှုကြီးထဲမှာပေါ့ဗျာကျွန်တော်တို့အဲဆိုင်ဆိုင်ခန်းလိုင်တို့ပေါ့နော်ပါဝင်လာကြသလိုမျိုးနေရွှေသွေးအောင်တို့အင်းနေဝင်းတို့အနည်းဆုံးရွှေအင်စီတို့လောက်ပါဝင်လာအောင်လို့အတွက်ကျွန်တော်တို့စီယုံပြီးတဲ့အခါမှာတက်မတော်အင်အားစုတွေပါဝင်လာအောင်လို့တော့ပေါ့နော်ဒါတွေစီယုံနိုင်ကြပါသေးကြောင်းကိုဆန္ဒပြုဝင်တဲ့ကျွန်တော်ရဲ့ဆက်သွယ်မေးမြန်းခန်းလေးကိုတော့ဒီညမှာပဲအဆုံးသတ်ခွင့်ပြုပါဗျာဒါပေမဲ့လည်းကျွန်တော်ကိုယ်တိုင်လည်းဒီညပါရင်ပါမပါရင်အနည်းနဲ့အမြန်ဆိုတော့သူတို့ပဲပါလာမလားကိုယ်ပဲပါလာမလားတော့စောင့်ကြည့်ရမယ်အနေထားလို့သာပြောရင်းနဲ့ကိုနီကီရေကျွန်တော်အဆုံးသတ်ခွင့်ပြုပါဗျာကိုနီကီဗျာခဏနေအင်တာနက်ကပြတ်တော့မှလည်းမို့လို့ပါဗျာနော်ဟုတ်ကဲ့အထူးကျေးဇူးတင်ပါတယ်ဟုတ်ဟုတ်ကဲ့ကိုနီကီဟုတ်ချလိုက်ကျွန်တော်ကောအန်လို့ပြောရတယ်နော်ကိုနီကီဟုတ်ထပ်ဆုံညာသေးတာပေါ့ဗျာအခြေအနေအရာပေါ့နော်ဟုတ်ကဲ့ပါဟုတ်ဟုတ်ဟုတ်ကဲ့ဟုတ်ကဲ့အာဟုတ်ကဲ့ပါဗျာဆိုတော့ဒါကတော့ကျွန်တော်တို့လက်ရှိအနေထားမှာပေါ့နော်ကျွန်တော်တို့အဲဂျမ်ဖတ်ဖြိုခွင်းမှုတွေကြောင့်မို့လို့ပေါ့နော်ဒါဇန်နာပြပြည်သူတွေတည်ဆုံထိခိုက်တည်ဆုံမှုတွေအထိဖြစ်ပေါ်လာတဲ့အပေါ်ကိုနိုင်ငံတကာအတိုင်းအဝိုင်းအနေနဲ့ဘယ်လိုတွေဒါအရေးယူဆောင်ရွက်လာနိုင်ပွဲတွေရှိမလို့ကျွန်တော်တို့အနေနဲ့ကောဒီမိုကရေစီလူခွင့်ရေးနဲ့တန်းတူညီမျှရေးဆိုတဲ့ဒီအခြေခံ principle တွေပေါ့နော်ဒါတွေကိုကျွန်တော်တို့ဘလောက်ထိလေးစားလိုက်နာဖို့တွေလိုအပ်မလို့အဲကျွန်တော်တို့ရဲ့လူထုလှုပ်ရှားမှုအောင်မြင်နိုင်ဖို့ဟာတွေအတွက်ကျွန်တော်တို့ရဲ့အဲယင်ပတ်ပေါ့နော်ယင်ပတ်ဘလောက်ကျယ်ဖို့ ਨੇ ကျွန်တော်တို့ဒီဒီမိုကရေစီလူခွင့်ရေးဆိုင်ရာ principle တွေကိုကျွန်တော်တို့ဘလောက်မြင့်တင်ပြီးတဲ့အခါမှာကျွန်တော်တို့စီယုံမှုတွေကိုပြုလုပ်ပြီးတော့လူလူလှုပ်ရှားမှုကိုပေါ့နော်တမရော်အင်အားစုတွေပါဝင်းရံလာနိုင်ဖို့ဟာတွေအတွက်ကျွန်တော်တို့ဘာတွေဆောင်ရွက်ဖို့တွေလိုအပ်နေမလို့ဆိုတာတွေကိုကျွန်တော်တို့အဲလူခွင့်ရေးတက်ကြွလှုပ်ရှားသူတူဖြစ်တဲ့ပေါ့နော်ကျွန်တော်တို့အဲဟော
45 rice อภวยกาเราโกนิกิไทม์โมบ่เนาะเราเสร็จตัวไปแล้วได้ย้ายไลฟ์อนิเนี่ยเราเมมเมนต์เซตไปแก่ดาเลยဖြစ်ပါတယ်ခင်ဗျာဆိုတော့เราอนิเนี่ยဒီအခုတင်ဆက်ပေးနေတဲ့အစီအစဉ်တွေကိုပေါ့เนาะเราကိုယ်တိုင်အမှောင်မဲ့အရင်ဆိုင်အရင်အခြေဘလောက်ကျွန်တော်တို့ရှိမယ်မှန်မသိတဲ့အခြေအနေမျိုးတွေကနေပြီးတော့ကျွန်တော်တို့စီစဉ်တက်ဆက်ပေးခဲ့တာဖြစ်ပါတယ်ဗျဆိုတော့ကျွန်တော်တို့ရဲ့ဆရာနာရှင်စနစ်စမ်းချင်ရေးဆိုတော့ကျွန်တော်တို့ဘဝတစ်လျှောက်လုံးပြီးခဲ့ကြတဲ့တော်လန်ရေးတို့ရဲ့အတွေ့အကြုံတွေအရကျွန်တော်တချို့ကိစ္စတွေမှာနင်းဖြတ်ပြီးတော့ကျွန်တော်မေးခဲ့ရတဲ့ဟာတွေထဲမှာပုဂ္ဂိုလ်ဇွဲ၊ဂိုင်းကနာဇွဲရှိသူတွေအတွက်ထိခိုက်နာကျင်ခဲ့ရတဲ့အကြောင်းအရာမျိုးတွေပါဝင်ခဲ့မယ်ဆိုရင်လည်းကျွန်တော်လေးနဲ့တောင်းပန်ပါကြောင်းတယ်ကျွန်တော်အနေနဲ့ကတော့ပြည်တော်စုပေါ့နော်တရက်ခံခံမှမှဖြစ်ပေါ်လာဖို့ကျွန်တော်တို့ရဲ့ဘယ်လိုပြောမလို့ယဉ်ကျေးမှုတော်လန်ရေးလို့ကျွန်တော်တို့ဆိုရမလားကွန်ဆက်မြန်မာလူဖွဲ့စည်းလူဖွဲ့စည်းရဲ့ social revolution လို့ပဲပြောရမလားတော့မပြောတတ်ဘူးပေါ့နော်ကျွန်တော်တို့လူဖွဲ့စည်းဖြစ်နေတဲ့ democracy နဲ့ပတ်သက်တဲ့အမြင်အယူအဆလူ့အခွင့်အရေးနဲ့ပတ်သက်တဲ့အမြင်အယူအဆတွေကိုပါကျွန်တော်တို့ကတော့တော်လှန်ပြောင်းလဲပြရမှာဖြစ်တဲ့အတွက်အဲ့ဒီတော်လှန်ရေးကိုကျွန်တော်ဆင်နွှဲနေတာဆင်နွှဲတဲ့အနေနဲ့ဒါတွေကိုကျွန်တော်ဆွေးနွေးတင်ဆက်ပေးခဲ့တာဖြစ်ပါတယ်။အဲ့ဒီတော့ထိခိုက်နာကျင်ခဲ့ရတာတွေလည်းရှိကောင်းရှိနိုင်နဲ့ရှိနိုင်တယ်လို့ပေါ့နော်ကျွန်တော်တို့ကိုယ်တိုင်လည်းအဲ့ဒီအမျိုးသားရေးကျွန်တော်တို့ရဲ့နာကျင်မှုတွေကျွန်တော်တို့မှလည်းအင်မတန်အများပြားရှိခဲ့ပါတယ်ဗျ။ဆိုတော့အဲ့ဒီအတွက်ကြောင့်မို့လို့ဒါကျွန်တော်တို့ဒီအားမျိုးတွေကိုကျွန်တော်တို့ဆုံဆုံဆဆနဲ့ကျွန်တော်တို့ပြန်ဆက်ပေးကြတာဖြစ်ပါတယ်ဆိုတော့ကျွန်တော်ရဲ့ဆွေးနွေးမှုတွေမှာပါဝင်တဲ့အလိုမတူတဲ့အကြောင်းအရာတွေကိုကိုယ့်အကူဖယ်ထုတ်ပြီးတဲ့အခါမှာအလိုတူတာတွေကိုယူပြီးတော့ထည့်သွင်းစဉ်းစားပြီးတော့ဆုံးဖြတ်ဆောင်ရွက်နိုင်ကြဖို့ရတဲ့အတွက်ပန်ကြိုင်းနဲ့အခုတိုက်ရိုက်ထုတ်လွှင့်နေမှုအစီအစဉ်လေးကိုဒီနေရာမှာပဲဆုံးသတ်ခွင့်ပြုပါဗျာကျွန်တော်ရဲ့တကူတော့ one man show ချူတပြားမှမကုန်တဲ့အစီအစဉ်တွေကိုရှုစားအားပေးခဲ့ကြတဲ့အတွက်အထူးကျေးဇူးတင်ပါတယ်ခင်ဗျာဟုတ်အဲနားလေးပါဗျာပြောဟုတ်တော့အာ Do you hear the people sing singing the song of angry men It is the music of a people who will not be slaves againWhen the beating of your heart echoes the beating of the drums, there is a life about to start when tomorrow comes. We'll join in our crusade, we'll be strong and stand with me. Beyond the barricade, is there a world you long to see? Then join in the fight that will give you the right.Away the sword.
The chain will be broken, our torment will